နတ္တာတကဝပင်စင်ကသမာနံကတံအင်္ဂါ၅ပါးနှင့်ပြည့်စုံသောသီလံကိုကျင့်သီလမြတ်တမကိုသာရိပံကတ္တောကောင်းစွာခံယူကျင့်သုံးဆောက်တည်ကြကုန်ပြီး၍အပမရိနမမေ့မလျော့မပွမဆလာကောင်းမြတ်သောအပမတာဟုဆိုသောတတိယဖြင့်တိဝိဒာသိတ်ကံသီလသမာဓိပညာဟုဆိုသောသိတ်ကသုံးရကျင့်မြတ်ကိုပမ္ပါဒေတမမ္ပါဒေယတာပြည့်စုံကြိုးစားပွားများအတုံနိုင်ကြပါစေကုန်တည်း

san dore shin so yin 6 ko ye 19 20 san ni ni 9 ne 8 nai tt di shin ne yu ya san dore shin so do taw cha ni nya ni 9 nai shin bo no san bu san dore shin so do san ni ni 9 ne 9 nai kwe shin copy kai ni ga ni ne yu ya အမေရိက <pegar> န <public labor ations> ်နိုင်ငံနယူးယောက်မြို့နန္ဒသိသာဓမ္မဂရုမိသားစုတော်မှကြီးမှုပိတကာလဆင်းရဲကျင်းပပြုလို့အပ်သော online ဓမ္မသင်ပွဲမှာဒီကနေ့ဦးစင်ဟောကြားမိတရားကအရင်ကတည်းကပေးထားတဲ့ခေါင်းစဉ်တိုင်းပဲလောကဆ ው ယုတ်ပြစီကြောင့်နဲ့လောကကြီးပွားတိုးတဲကြောင့်တရားဆိုပြီးတော့ဟောလာခဲ့တာအပိုင်းငှားပိုင်းပြီးသွားပြီထင်ပါရဲ့အပိုင်း၆ရောက်ပြီးထင်တယ် အရစတ္တမပိုင်းပေါ့နော်အဲ့ဒါပရာဘောဝအတုတံကိုနောက်ခံထားပြီးတော့ဆိုင်းရဆိုင်းရပါဠိဌာရဒီရလာတိကြန့်ကိုင်းနဲ့ညှိပြီးတော့ဟောကြားလာခဲ့တာဘူပြဲပါဠိတော်ကတော့ခୌဒကဏိကေသုတ်တာနိဘပါဠိတော်ဆိုင်းမြန်းတာ290က296မှာပါဠိကဗျာချင်း နတ္တာက၆လိုက်၊ပြဇော်ပြားကဖြည့်လိုက်၊ဒုကပြားကိုရှင်းတဲ့ပုံစံမျိုးနဲ့တာဂရတီရာတွေနဲ့ဖွင့်ပြီးဦးဇင်းတော်ကြလာခဲ့တာအပိုင်၅ပိုင်းပြီးခဲ့ပါပြီ။ဒီကနေ့လောကဆ ው ရုပ်ပစ္စည်းကြောင်နဲ့လောကကြည့်ဘွတ်တုတ်တဲ့ကြောင်အပိုင်၆အနေနဲ့ဦးဇင်းတော်ဓမ္မတဘင်းကိုစတင်ဖွင့်ပါတော့မယ်။အကြံအလုံပရိပတ်တကူကြည့်လာပါတယ်ဆိုတော့မြန်မာကြီးနေနော်၊တရားမင်းကြီးနေ

မိမိမှာအဖက်ဘက်ကနေပြီးတော့ပြည့်စုံသူဖြစ်ပါလျက်ကောင်းမြတ်လှပါတယ်ဆိုတဲ့အသောဆောင်စာကြည့်သူတို့ကိုသူများကိုမပေးဆွန်ပေးနဲ့တကူရီတကာရအတ္တဆမ်းပြီးတော့သုံးဆွေရှင်းဒီလောကပြည့်စုံတရားကိုနတ်တကမဲလိုက်မြတ်စွာဘုရားကဖြေလိုက်ပြီမှာတကဇာတိထတ္တ တဏှာထာတ္တအကုတ္တထာတ္တသာဒီမံခေထံတဏမံခေထံအနုယေဆိုတဲ့ကိုဋ္တမံခေထံပြေတကလာမိမိရဲ့အမျိုးဉွေကိုသောမမတိမြင့်မြပြုတ်လွတ်တဲ့မာနကြီးတဲ့ပုဂ္ဂိုလ်တရားအတွေ့လောကပျက်စီးတတ်ဘုံဒါကိုလည်းပဲပြင်စမမြောက်တရားဝဲမှာဥစဉ်တို့ဟောကြားခဲ့ပါပြီဒီကနေ့ကတော့မြတ်စွာဘုရားဓမ္မနောက်ထပ်နတတုဟာအ Ciò တဲ့အခါမှာမြတ်စွာဘုရားလောကပျက်စီးကြောင်းတဲ့ ကြည်ဘောတိုးတဲကြောင့်တရားကိုဖြေကြတဲ့ဓမ္မလင်္ကာပိုင်နဲ့ပတ်သက်ပြီးတော့ဥဇေနဆယ်လေဟောကြားသွားမှာဖြစ်ပါတယ်ဒီတော့ဥဇေနပြဒဒိ01ကျောင်းဟလုံးပြီးတော့အရင်ပြောလိုက်ညာပန်းကောင်းရအချိန်တရားမင်းကြီးစေခိုင်းတိတ်တွန့်လိုက်တဲ့ never to မြတ်စွာဘုရားတန်လာပြီးတော့ရှောက်တဲ့ပု္စပါဠိကစပြီးတော့ဥဇေနဆက်ပြီးဖွင့်ပါတော့မယ် ဣတိ हेदान विसनामा सद्धमोतो पराववो ဣတိ हेदान विसनामा सद्धमोतो पराववो पद्ममं भगवा व्यूहि कैं पराववो दो मुखं भगवा बं गातर फुसंग दो मुख တည်းဆွားပြောဣတိ इमिना उदा बगारेण ईतो शिष्य सुगेभि पिता သကရရောဖြင့်ရှေ့ဟောကြပြီသကရရောဖြင့် မယံဒေဝပု္ပတအမိယတာဖရာတပေတော်နာသာတော်သည်အေတံဟောဒီလောကပြည့်စုံတရားကဝိဇာနာမှဟုတ်နိုင်မှန်းစွာသိမြင်ခဲ့ကြပါကုန်ပြီမြတ်စွာဘုရားအေသောဤသောသုံးခဲ့ပြီဖြစ်သောပြည့်စုံတရားကစတံမှချောက်ကွန်မြသောပရာဘဝလောကပြည့်စုံတရားမြတ်မှဖြစ်ပါတယ်မြတ်စွာဘုရားဘဒ္ဒမံခொနကုမြောင်းသောပြည့်စုံတရားကို view ဂရုဏာရှိချူဆက်လက်ဟောကြားပေတော်မူပါမြတ်စွာဘုရား ဘာရာဘဝတောလောကကြီးထဲမှာကျက်တရင်ရိုးရွယ်ဆုပ်ယုပ်ပြည့်စည်ခြင်းဤတာတမန်ခုနှစ်ကုံမြောက်သောကြောင့်တရားကဂိိပေပါဏိမြတ်စွာဘုရားတာကဏ္ဍ၆တအထူးအသိပေပြောစရာမလိုဘူးမြတ်စွာဘုရားကဏ္ဍကပါဠိကဗျာနဲ့မိချော်သလိုပဲမြတ်စွာဘုရားကလည်းပဲပါဠိကဗျာဖြင့်ပဲပြန်ပြီးဖြေကြပါတယ်ဘုရားဟောကြားတဲ့ပါဠိကိုတလုံးမจำအဲ့ဒီကဗျာ၃၀နှလုံးပွဲကိုပါဠိကဗျာကိုပါဠိကဗျာနဲ့တူအောင်ရွတ်ဖတ်ပြီးမှဥစဉ်တဲ့အသိပေရှင်းပေးပါမယ် ဒီတော့နတ္ထာကျှောက်တဲ့မြတ်စွာဘုရားရှိခိုးကြ கெபி ဖြစ်တဲ့အတန်းလောကပစ္စည်းကြောင့်တရားမှန်သမျှကိုတိဘဲတော်တော်မှတ်သားခဲ့ရပါပြီနောက်ထပ်လောကပစ္စည်းကြောင့်တရားရှိရင်လည်းကရုဏာရှိတာပညာအချင်းဟောကြားပေးတော်မူပါဗျာလို့ျှောက်ထားသည့်အွဲ့မြတ်စွာဘုရားမိကြပါတယ်အိဒီဒုတ်တော်သူရဒုတ်တော်အက္ခဒုတ်တော်သာယောနရောအိဒီဒုတ်တော်သူရဒုတ်တော်အက္ခဒုတ်တော်သာယောနရော လတ္တံလတ္တံဝိဇာနေတိတံပရာဘောတာ ము ခံเทဝတိလောကပစ္စည်းကြောင့်လောကကြည့်ပွားကြောင့်တရားကိုသိလို့ရ၏နဲ့ငါ့ธรรมသို့မဲလျောက်လာညော။တကားတော်နာတတ်တို့သု న్నో ဟိအယုန်တဘဆင်မြသောပင်နတ်စိတ်စိတ်ထောင်ကြကုန်လို့တဲ့။ဘာသိတ်タミンသင်တို့သိတဲ့လောကပစ္စည်းကြောင့်ဆောက်ယုံကြောင့်တရားမှန်သမျှကိုကြည့်ပွားကြောင့်တရားမှန်သမျှကိုငါပြဆက်လက်မိကြားတော်မူမယ်။ယောကျင့်ဘဂဝတီ ဣတိဒုဒ္ဓမိမ္မာဉ္ဉေလင်ခေမံ ཡੈ ໝੂလైဇာຈ ුதி ဖြစ် ྱয়ে လైတန်လైတန်ဘဝတະခု샤ဖွေสุ සాం ຢາຊີຖະ દે ສີບໍ ਔżs າມັນຕະມຍາກໍວິນາເທติອະລະອະລະທະພຍົງຕິປຽສີເເສຣະອິເດວະ દે ດະກະນະຕະຕັນໂທໂທမိမ္မာဉ္ဉေလင်ခေမံ ཡੈ ໝੂလైဇာຈູລະຍະຢາຊີຖະ દે ປິສຍ ਔżs າກໍອະລະອະລະທະພຽສີປຽຈິນ હા ເລເບ ပါဘဝတော့ကျက်ရိစေစိန်ကုံသိဉုံရုံဆောက်ယုပ်ပြည့်စီရင်ဤဝုခံကြောင့်တရပါပဲဒီပထမအဋ္ဌိဒုဒ္ဒ်တော်လို့ခေါ်ပါတယ်ဒုတိယအနေနဲ့ယောဇနာကျန်ပကောဒီကဒုရဒုဒ္ဒ်ယေမျောလွန်ကျူးသောဆကျူသည်ဖြည့်၍ဒုရဒုဒ္ဒ်ယေမျောလွန်ကျူးသောဆကျူသည်ဖြည့်၍လိုင်တန်လိုင်တန်ယရန်ရတန်ရတန်သော ဆုဆောင်နိုင်သဆောင်နိုင်သောပြည့်စုံသောမန္တမရကိုဝိနာသေးတိအကျိုးမရှိပြည့်စည်စေတတ်ဖြောင့်တိပြည့်လေတတ်ဒေဝတိ၎င်းဏတော်တို့တန်ထိုသောဥရာဒုဒ္ဒရမျောလွန်จุသောဇจุပြီးတကာလပိုင်ဆိုင်ထားတဲ့ပြည့်စုံသောအကျိုးမရှိအခြေနိအလသာဖြောင့်တိနေခြင်းအားလည်းပဲပရာဘောတော့ကျဲ့တရေစေစိန်ဂုံသိင်ယောယွံဆောက်ယုတ်ပြည့်စည်ခြင်းမူခန်အကြောင်းတရားပါပဲဒီဒုတိယဥရာဒုဒ္ဒတတိယကဗျာပိုက်က ယောဇာညေဘဂဝတိကအခါတုတ္တောလောင်တံလွန်ကျူကစားမှုသည်ဖျော်ရလိုင်တန်လိုင်တန်ယာအန်ယာတန်ယာရင်သောပြည့်စုံဥစ္စာမန္တမယကိုလိုင်တန်လိုင်တန်ဘောတကုရှာပွဲစုဆောင်ရရှိလာသောပြည့်စုံဥစ္စာမန္တမယကိုဝိနာသိတိအကျိုးမရှိပြည့်စုံဇေဒရိပြုံးတိပြည့်လေတတ်ပါ၏ဒေဝတိဒကဏ္ဍသောတန်သောလောင်တံလွန်ကျူကစားမှု၏တကာလ ပဉ္စသင်္တတေပစ္စီဥစ္စာကိုအကျိုးမရှိဖြောင့်တိပิจခြင်းဟာလည်းပဲပရာဘောကတော့ကျက်တရေဆဲ့စဉ်ကုံသင်ယုံယွတ်သောယုံပြည့်စင်ခြင်းအမှုကအကြောင်းတရားပါပဲဒီရဲ့လို့ဘဂဝါဘုံတော်တရဘူဆောင်တော်မူတဲ့ပြချင်းကိုရောမြသည်ပြာကတိကရုဏာရှိတတ်ပညာအဖြင့်ကောင်းစွာမသွေဖြစ်ကြလိုက်ပါလေတော့တတိ อ่านี่เมรุก็บาริกวนนี่มีเกี่ยวล่ะอะตุตาอะตุตารูปชิงกวนมาซุโลงี้นี่ล่ะครับเออဟုတ်ที่โอ้อะนี่โหแบบว่าอันมันจะเหรอดิภักกะฮ้อด่ากันเลยเว้ยไม่จะปุ๊แล้วอะไรแทนเนี่ยถ่าโอ้เนาะครับพระเจ้าแกนี่อภี30 7 0ล้วทากะบยาใบเนี่ยหอก็เมลัยตาบงโนยีตาเมษวาเนี่ยไอ้ชี้ก็หอเกิบีภีตาสกายะภิ่ญ လောကီထင်းမှာဘယ်လိုအကြောင်းတရားကြောင့်ပြည့်စုံသွားနိုင်လဲဘယ်လိုတရားညာတွတ်တဲ့ကြီးပေါ်နိုင်လဲစတာကိုဘုရားတပည့်တော်တို့ဟုတ်နိုင်မှန်းဆိုသတိခင့်ရပါပြီ။နောက်ထပ်လောကပြည့်စုံချောင်းလောကဆုတ်ယုံချောင်းတရားရှိရင်လည်းကရုဏာရှိတာပညာအပြင်ဟောကြားပေးတော်မူပါဒါနသားရဲ့ဆယောက်သားရှက်မြတ်စွာဘုရားကကြပါပိတ်နဲ့ဖြေတဲ့အထေမတေအတိဒုဒ္ဒမိမမြင်းလျင်ခဲမရိတ်မှုလိတ်ဆတ်ကျူးသူပုရာဒုဒ္ဒရိတ်မျောလွန်ကျူးတောက်ဆတ်ကျူးသူ ဧကဒုဒ္ဒလောင်တံလွန်ကျူကစားကျုမူတဲ့ပကောဆိုပြီးတော့ပကောသုံးယောက်ဒါကိုဒုသုံးဆောင်လို့ခေါ်ပါတယ်အဋ္ထိဒုဒ္ဒမိမာကျုသူသူရာဒုဒ္ဒပေအယက်သေဇာကျုသူဧကဒုဒ္ဒလောင်ကစားကျုသူဆိုပြီးတော့အဋ္ထိဒုဒ္ဒပကောရဲ့သူရာဒုဒ္ဒပကောရဲ့ဧကဒုဒ္ဒပကောရဲ့ဒီပကောသုံးမျိုးလောကီဈေးမှာရှိနေရင်အဲ့ဒီလောကီဟာဆုပ်ယုပ်ပြည့်စည်မယ်တဲ့ လို့ गाइस ဒါကဘာဤတစ်ခုလုံးကိုသင်္ချုံပြောင်းနေတဲ့ဆိုရင်မိသားစုကဘာအင်းနဲ့ဆိုရင်လည်းမိသားစုသစုသေးမှာအိုက်ဒီဒုဒ္ဒမင်းမမြင်လဲခိုင်မရင်ကြီးမှုလက်စကျူးတဲ့ပကောပါလာပြဲဆိုရင်အဲ့ဒီမိသားစုကဆုပ်ယုပ်ပြည့်စီမယ်သူရာဒုဒ္ဒရိမြောလွန်ကျူးသတ်ဆမှုတဲ့ပကောပါလာရင်လည်းပဲအဲ့ဒီမိသားစုကဆုပ်ယုပ်ပြည့်စီမယ်အဲ့ခဒုဒ္ဒလုံတဲ့လွန်ကျူးကစားမှုတဲ့ပကောပါလာရင်လည်းအဲ့ဒီမိသားစုကဆုပ်ယုပ်ပြည့်စီမယ်ဒါအဒီကမြတ်စွာဘုရားရဲ့ ပါဠိကပြားသေးမှာနှဲ့ရှုပ်ဒီသုံးဥကိုပြပါတယ်အဲ့ဒါကိုအထာကရာတီကဖွင့်ဆိုရှင်းနိုင်ဥစင်တို့ဟောကြားသွားမှာဖြစ်ပါတယ်တီတို့ပထမရှိဥစွာအဋ္ဌိဒုဒ္ဒအဋ္ဌိဆိုတာကတော့အမျိုးသမီးမှန်သမယပါဠိစာပေမှာအဋ္ဌိလို့ဒီလိုသုံးပါတယ်အဲ့ဒီအဋ္ဌိအမျိုးသမီးမှီမာတယ်ကို мян လိုက်တဲ့အခါမှာဒုဒ္ဒတဲ့နော် ဒုတ်ဒာဆိုတာကိတေသကာမတဏယရာကတွေထကြောင်းတောင်းချပြီးတခါလာမိမမြင်လဲခဲမရှင်တယ်အဲ့ဒီခဲမရိပ်မှုပြီးတော့လိတ်စကျူနေတဲ့ပုဗ္ဗာတိစပါပေမအဲ့ဒီဒုတ်တာတို့ဒီလုံးမှာလေအဲ့ဒီအဲ့ဒီဒုတ်တာ ਨੇ ပတ်သက်ပြီးတော့ဥစဉ်တော့အထာကရာတိကတဲ့မှာဒုတို့များများပြဆောထားပါတယ်အဲ့ဒီဒုတ်တာ ਨੇ ပတ်သက်လိုက်ရင်ပရိသအမြသိကြတာကဘဝတန်္တရာမှာဖြစ် creative z9 team အထင်ရှားဆုံးကတော့ဒုသနာသောဒါကတော့အလုံးပရိဒသသိပြီဖြစ်တဲ့အတွက်ကြောင့်ဦးစင်ပြောစီရင်မလို့ဘူးဒုသနာသောဆိုတော့အခရာလေးလုံးဇန်လန်းလေးကိုပြောရသေးတယ်နဲ့တပြိုင်နဲ့ဒုအတွက်ဂါထာတဘုတ်နအတွက်ဂါထာတဘုတ်သအတွက်ဂါထာတဘုတ်ဒုသနပေါ်တော့အတွက်ဂါထာတဘုတ်အဲ့ဒီဂါထာလေးဘုတ်ဖြင့်တထေသလေဦးအဝီစိငယ်မှာကြရောက်ခေပုံကိုဓမ္မပရဝတ္ထုတို့ထဲမှာအထင်ရှားပြထားသည့်အတွက်ကြောင့်ဒီဝတ္ထုဆိုင်ကြောင်းကိုဒီမှာအရှင်းကုန်သွွားလိုက်မယ်ဦးစင်ဒီလောက်ပဲပြောမယ်ကျန်တဲ့ နေနေလောက်ဒီထာကရာတီဃာထဲမှာเนาะပါရကတွေထုတ်ပြထားတာအဋ္ဌိဒုဒ္ဒသမမနဲ့ပတ်သက်ပြီးတော့ဒီအကြောင်းအရာလေးတွေကိုဦးဇဲ့ဦးဇဲ့ပြပြီးပြီးတော့ဒီမှာဟောကြားပေးသွားပါမယ်။ဒီတော့အဋ္ဌိဒုဒ္ဒအဋ္ဌိမိမာကိုမြင်လို့ရှိရယ်ဒုဒ္ဒအိန္ဒရေမဆောင်နိုင်ပြေးနဲ့ဗါလဲခံမရိုက်မှုဒိသာကျူတဲ့ပုဂ္ဂိုလ်ကိုပါဠိစပေမှာအဋ္ဌိဒုဒ္ဒဘောရတကုမှာအဲ့ဒီအဋ္ဌိဒုဒ္ဒရာဂတနာတိဋေပါကိုအိန္ဒရေ မဆေနိုင်လောက်အောင်နော်논จุနေတဲ့လိတ်စားနေကြတဲ့ပုဂ္ဂိုလ်တွေဟာနဲ့နော်သူတို့ပန္ဒမှာနံပါတ်1ကဗဟိတဥစ္စာဖြစ်သောရွှေတွေငွေတွေပန္တာတွေဒါတွေဟာကွန်ဖွန်ပြည့်စည်တတ်ပါတယ်တခြားတခြားနေယာဌာနမှာကိုရှာပွေစုဆောင်ထားတဲ့ပြည့်စည်ဥစ္စာကိုကုံခန်းရာမှာနှမျိုးတတ်တော်လည်းပဲအဲ့ဒီအမျိုးသမီးနေနဲ့ပတ်သက်လာပြီးဟဲ့ဆိုလို့ရှိရင်အဋ္ထိတုဒ္တာသမားတွေဟာအဲ့ဒီ တဘဲလုံးသူ샤ပွဲစုဆောင်ထားတဲ့ရွှေဒင်ငွေတွေဗန္တာတွေကိုကုံခန့်ပြည့်စီသွားမှာကိုလုံးဝမနှမြောတတ်ဘူးတဲ့ဒါအေတီဒုတ္တာသမတို့ဗန္တာမှာဖြစ်ပေါ်တဲ့နှလုံးသားတွေကိုဖျားဆိုင်တော်အရိယသူတို့ကောင်းပြီးဝတုတာရကရေနဲ့ဖွံ့ပြထားတဲ့အတိုင်းသာကရာမှာမှတ်ချက်ပြထားပါတယ်။ဒါကြောင့်တေအေတီဒုတ္တာသမသည်ဗိုက်တာဥ္ဇာပြေသောရွှေဒင်ငွေတွေဗန္တာတွေကိုပယ်ဆိုင်တတ်သောပြည့်စုံဥ္ဇာတွေကိုအရှင်နီအလဟသကုံစုံစေတတ်နေအဇာ အဲ့စဏ္ဍဥစ္စာဆိုတာကတော့မိမိရဲ့ခန္ဓာကိုယ်မှာမိမ့်ဖာနှစ်ပါးကမွေးပေးလိုက်တဲ့ခန္ဓာကိုယ်ကအမတန်ပန်းရှင်တွေအစင်ကြီးတယ်ဖူးစင်တယ်ပေါ့ကိုယ်ခန္ဓာမှာရှိနေတဲ့အစီတွေအသားတွေအန်အားတွေအဆွမ်းစတွေစသည်တွေကိုအကုန်လုံးဖြက်ဆီးပြလိုက်တယ်ပြုံးသိစေလိုက်တယ်အဲ့ဒီဖြက်ဆီးခြင်းပြုံးသိခြင်းဆိုတော့ရောက်စေတတ်တာဟာလည်းပဲဒီပါလဲအဲ့ဒီဒုဒ္တာသမားတွေဒီရောက်ထာတာမှနှျောပြပါတယ်အဲ့ဒီဒုဒ္တာမိမမြင်တဲ့ခိုင်မင်းလိုက် yaymu lon ju dai de aidi douta tamadi de baida osa lo kho de bwa ta khu ko sha pwe su saung da de amwe nai de mipa bwa bwa lae thae ga yachida pai sain da de chwe ngwe pain da man thamyi de go le be min da su atwe a thong ma cha be ne alo le ya song chong bya si si da ba de ne eksaida osa lo chit de ဣန္ဒာဆိုတာအတွင်းတန်တဲ့ကိုယ့်ရဲ့ခန္ဓာကိုအတွင်းတန်တယ်မှရှိနေတဲ့အစီဒီအဘာဒီအင်အားဒီအစွမ်းဆန်စသည့်ဒီကိုလည်းပြုံတိစေတတ်တဲ့အတွင်းရှင်အပြင်းရှင်အ숑ကြီးနှစ်ပါးကိုဖြစ်စေတတ်တဲ့အတွင်းရှင်အပြင်းရှင်အ숑ကြီးနှစ်ပါးဆိုတဲ့ဘေအန္တေကိုကြက်ရောက်စေတတ်ခြင်းသည်အဋ္ဌိတုဒ္ဒတာဒါကြောင့်မိသားစုတစ်ခုထဲမှာအဋ္ဌိတုဒ္ဒတာတခုပေါက်လာပြီးဆိုလို့ရှိရစီဘဥစ္စာဆောက်ရုပ်ရစည်းမဲ့ဘဝဉျင်းနဲ့ပတ်သက်လာပြီးလည်းဆိုရင်လေ အမဒန်မှာအင်ဒရေမြေရဆိုတဲ့အကြောင်းကိုဒီဒုသနာသောဝတုဇာလန်ပါမဟုတ်ဘူးဥစံတော်ဝိဒူရဇတ္တိုတို့ဆိုလိုရှိရင်လည်းပဲဒါဇတ္တကြီးထင်းစပွင့်တဲ့မှာပါဒီတို့အကြောင်းဥစံတော်ပြဋ္ဌာရတဲ့ဖတ်ပုရားလေးပါလိမိတော့ဖယားအလံဝိဒူရပညာရှိသူခမေအမကြီးကအဲ့မှာပြောဆိုထားတဲ့ပါဠိတော်ရှိပါသေးတယ်နဘာလံအိတ်ချင်းကေစေယတန်ပတ်တန်တေစတဲ့ခညာကာဝံပါပန္တရံဗာလေယခီနာမေတော နိ게စဒီဝိဒူရဇတ်တို့ထဲမှာဒီပါဠိပါနေတယ်အဲဒါဘောဝတကုမအဋ္ထိဒုဒ္တာတဲ့အမျိုးသားတယောက်ဒီအဋ္ထိဒုဒ္တာမိမမြင်လျင်ခံမရိတ်မှုလိုက်စကြူပိဟဲ့ဆိုလို့ရှိရဲ့သုပ္ပန္တံတံမှာဘာတွေဖြစ်လာတာလဲဆိုရင်အတွင်းဧဇာတာအဥ္စရေဘာဟိအပြင်းဘာဟိတာအဥ္စရေဒါရေအာလုံးကဆုံးရှင်ရစီတတ်ပါတယ်တဲ့နော်ဥဇေရိုတိကဏိဘဇတ်တို့ထဲမှာကြားတဲ့အခါမှာကာထာတော်တော်များများလာတယ်ဥဇေကဥဇေနပရိသတ်တွေကို ပြောပြပါပြီနော်ပါဠိမှာပါတရားဟောတာတော့နင်းနေတော့၆နေသေးတယ်ထင်တယ်နော်ပါဠိဂါထာလေးတွေကိုပြောပါမယ်ဒါဖခင်ဟောတာတဲ့ပါဠိတော်ပါနော်အဲ့ဒီဒုဒ္ဒဘောဝတစ်ခုမှာအညောသမီးမြင်လျင်မထိန်းနိုင်ရာငတနာထကြွပေါံကြံပြီးတခါလာမိမလေးစာရှင်တဲ့စိတ်တရှိတဲ့ပုဂ္ဂိုလ်အတွေ့မြတ်စွာဘုရားဗာဒီဟောတာလဲဆိုကြဘလဝန္တဒုဗလဝန္တိဘလဝန္တဒုဗလဝန္တိသာမဝန္တာပိဟာရယေ Seku ma adaga wundi ma aduga ma wò ma n gadaa. O zaino, pare ta di? Nà lɔ ka yite ma lu yalɔ fiyelade pogo dayi, amiwosa di ma. Sadikun ma wɔyi ka yaazi bo dùwɛ nà. Balawondo dogbala wundi ta ma wundabi ha yare. Ta ma wundabi. Balawondo dogbala wundi ta ma wundabi ha yare. စေကုံမအန္တဂဟွန်ဒီမတုဂမဝသင်္ကတာဘဂဝေပြိသလေးပါစေသတ်ချက်သမီးတို့ဟောလောကေဟောဒီလောကကြီးသေးနိုင်မတုဂမဝသင်္ကတာအဋ္ထိဒုဋ္တာလို့ဆိုတဲ့မိမယီအလိုဆန္ဒတို့သာလိပ်ပါပြီးနေရတဲ့အဋ္ထိဒုဋ္တာစနဲ့မိမကျုနေတဲ့ပကောရေဟာဘလဝိုင်းဒပ်ဘင်္ဂောကမွေးရပါခွန်အပလတဲ့ပြေစုံသူဖြစ်ပါရဲ့လေပဲဒုပလာဝန္ဒီတစတစ ခွန်အားတွေနဲ့ဘာလာကြလေကောင်ဤအဋ္ထိတ္တဒုဒ္တာသမားတွေဟာခွန်အားဘလာတွေရတိုးတယ်ဆိုတာမရှိဘူးတဲ့ကိုခံအားတွေဟာတဖြည်းဖြည်းကြဆင်လာတတ်ပါတယ်တဲ့နော်အဲ့ဒီလောအခုခဲ့လောကိုဘက်ယောဂကြီးပေါ်ပေါက်နေတဲ့အရှိမဆိုရင်အဋ္ထိတ္တဒုဒ္တာသမားဆိုလို့ရှိရင်ကိုဘက်ယောဂကူဇေဘုအမတန်မှလွေးတယ်ဆိုတာမြတ်စွာဘုရားတိုက်မိတာအွှေညာန်တို့နဲ့ဟောတော်မူတာပါတယ်ဘာလာဝံတော်တောဘာလဝံဋ္ဌိ ဗလာဝင့်နပ်မဲကိုကကိုခံအားတဲ့ဘယ်လိုပဲကောင်းပါတော့လည်းပဲဒုဗလာဝင့်ဒီကိုခံအားတဲ့တပြည့်ပြည့်တပြည့်ပြည့်နဲ့ကြက်ဆိုင်လာတဲ့ကြလေကုန်ဤတဲ့သမ္မဝန္တာပိဟာရေသမ္မဝန္တာပိအစွမ်းစဂုံပတ္တိတဲ့ဘယ်လိုပဲရှိသူဖြစ်ပါတော့လည်းပဲဟာရေသူ့မှာရှိတဲ့ကိုယ်ပင်စွမ်းစားတွေကတစက်တစက်ပြုံးဒီလာကြကုန်ဆုံယောက်လာကြကုန်ဤသူ့ရဲ့လို့ရခင်ရဲ့အစွမ်းစားတွေပင်ကိုကဘယ်လောက်ထက်မြက်တော့လည်းပဲ အေတီဒုက္တာရှင်ဝင်သွားပြီဆိုရင်ထိုမြောသားတရားရဲ့ဆုံးရည်တွေဟာဘယ်တော့မှအယောင်မတောက်တော့ဘူးတဲ့တပြေးပြေးကြန့်စင်လာရတဲ့နံပါတ်3စက်ကုမာအန္တကံဝန္ဒီစက်ကုမာပညာစက်ကုအစစာရာအကြောင်းဆိုစကောင်းဆိုကိုခွေးချင်စိတ်မြသိမြင်တတ်တော့ဉာဏ်စက်ကုဆိုတဲ့ဉာဏ်လုံးကလည်းပဲအန္တကံဝန္ဒီအကြောင်းအကျိုးအကောင်းဆိုကိုဘာမှခွေးချင်စိတ်မြမသိပဲ ਨੇ တပြေးပြေးတပြေးပြေး မုံဝ áb ိတကလာကံလာကြလေကိုဤပင်ကိုကပฏิပန်တဲ့ကမ္မစဉျဉာဏ်ပညာတတ်ပါရှိလာသည့်အတွေ့အကြံအကြောင်းကျုကောင်းဆိုခွေးချန်ဆိုင်ပြသိမြင်တတ်သောတည်းရဲ့ပฏิပန်တဲ့ကမ္မစဉျဉာဏ်ပညာပါရှိလာတဲ့ပုဂ္ဂိုလ်ဖြစ်စေကမှုလည်းပဲတဲ့အဲ့ဒီအဲ့ဒီတောက်တာဖြစ်လာပြီးဟဲ့ဆိုလို့ရှိရင်အဲ့ဒီစင်းဝင်သွားပြီးဟဲ့ဆိုလို့ရှိရင်သူမအကောင်လုံးအကောင်းဆိုအကြောင်းကျုခွေးချန်ဆိုင်ပြသိမြင်တတ်တဲ့ဉာဏ်မြတ်စိတ်တဲ့တပြည့်ပြေမှုံဝလာတတ်ပါတဲ့ဒါဖះရရှင်ဟုတ်တော်မူတာနော် ဒုသာင်္ဂပါရမဒုတာနာသောဆိုတဲ့ဝတ္ထုဇာတ်ကျောင်းနဲ့ဖွင့်မလို့စိတ်ကွာ။ဒါတွေကဥဇေနုနဏသေသဓမ္မဂရုခွေကဒါတွေကပေါ်ပေါ်လေးပါပါလေးပဲ။အကောင်လုံးသိတယ်ပြီးဆိုတော့ဒုတာနာသောဝတ္ထုကအရှင်းကြီးမဟောတော့ဘူး။အခုလည်းပဲဂါရဘိတ်နဲ့ပဲဟောရပါမယ်။ဒါနဲ့ပြီးပြီလားဆိုတော့မပြီးသေးဘူး။မြတ်စွာဘုရားကဆက်ပြီးတော့ဗါတဲ့။ဂုဏဝံတော်၊နေကုဏဝံတိ၊ဉာဏ်ညာဝံတော်ပိဟာယရေ။ ဗာမောနာဗန္ဒနာဝန္တိမတုက္ကာမဝသင်္ကတာဘေကဝေပရိသလေးပါရှင်းသားခြင်းတမင်တို့လောကမျက်ဝတ်တဲ့တွေ့မြန်နေရဟောဒီလောကကြီးတင်းနိုင်မတုက္ကာမဝသင်္ကတာမိမိုင်အလောသင်တသာလိပ်လျော်ပြီးနေကြသောအဋ္ဌိတ္တဒုဋ္တဆိုတဲ့မိမယူဆိုတဲ့ယောက်ျားတို့အမျိုးသားတို့သည်ဂုဏဝန္တပင်ကုကပဲဂုံထုတရံကျိုးစိုးရှင်းရှိနေကြပါကုန်တော်လည်းပဲ နကနာဝတ်ကတတတသသ်မမနပရတပကသုမာကကလာတကပတ်ခသကတမတကအ်တပသမှတကကတတ်ပလ်ရတအတင်ပြ်ရမပြဆရှ။ အဲ့ဒီဘဂဝေရာနေကုနာဟွန်တိသူ့မှာရှိနေတဲ့ကျိုးစွတ်ဂုဏ်တဲ့တွေဟာဘယ်တော့မှမတောက်ပြောင်ဘဲနဲ့တဖြည်းဖြည်းမှိန်ဝွားဝဖြစ်လာလိမ့်မယ်ဘဂဝမှာမတောက်ပြောင်ဘူးဆိုတာဒီအဋ္ထိဒုဒ္တာသမားတွေပဲတဲ့နော်အနုလက္ခဏာပဲသွားတယ်ပညာဝံတော်ဘိဟာယရေမတုက္ကမဝတံဂရမိမလေးစားတဲ့အဋ္ထိဒုဒ္တာသမတော်သူပညာဝံတော်ပင်ကိုကပညာဂုဏ်ဝိတုဂုဏ်တွေဘယ်တော့ပဲရှိကြတော့လည်းပဲဟာယရေလောကအလယ်မှာတောက်ပြောင်ခြင်းမရှိပဲနဲ့ အမိဒါဝရဆောက်ရုပ်ရှင်သောတာရောက်ကြရလေဘုန်းကြီးဘေကောကပညာကုန်းလေးဘယ်လောက်ပဲထက်မြက်တော်လည်းပဲဟာရီတဲ့ဘဝတခုမှာတောက်ပြောင်မှုမရှိကြတော့ဘူးပြီးမှတကဘုရားရှင်ကပမုဒ္ဒဘန္ဒနာဝန္တိပမုဒ္ဒဘန္ဒနာဝန္တိပမုဒ္ဒဘေကောပဂရိနှောင်းဝေးကွင်းကလောလတ်သာသောလာကံရရှိကြတဲ့ပကောရီအားလည်းပဲအဲ့ဒီဒုဒ္တာမိမလဲသာသုဖြစ်ပါမူကဘန္ဒနာဝန္တိဘေသောအခါမှ လွန်လာမှုမရှိကြတော့ပဲတဲ့ပင်ကိုကနှုံခွေကဲกว่าပြီတကားလာလောကီထေမှာက바ဤတစ်ခုလုံးကိုလွက်လက်သွားလာနိုင်တဲ့สွင့်ยตัตติရှိတော်လည်းပဲအဲ့ဒီဒေါက်တာဖြစ်ပြီဆိုလိုရှိရဲ့ဘန္နနာဟွန့်တီတနေยาရာမှာတော့နှုံခွေခံရတော့မယ်အင်းတည်းဒုက္ခရောက်တော့မယ်မြတ်စွာဘုရားအဲ့ဒီအဲ့ဒီဒေါက်တာသမားတင်နေပသက်ပြီတော်နော်မိမလဲစတဲ့ပုဂ္ဂိုလ်များပြဋိဌာတ်ဖို့အတွက် အတူမြတ်စွာဘုရားဟောကြားတော်မှာပါတယ်ဒီမြတ်ဟောတိတ္ထတကဲငါဘာသီလာမဒါကာမေသူမိဆာသနာကာယဖဲနဲ့အနိစ္စဆုံးပုဂ္ဂိုလ်ကိုခေါ်တယ်เนาะအဲ့ဒီကာမေသူမိဆာသနာကာယနဲ့အဋ္ထိတုဒ္ဒါဆိုတော့အမျိုးသားတွေအတွက်အသားနဲ့ပြောနေတာလားဆိုတော့မဟုတ်ဘူးအမျိုးသမီးတွေကိုလည်းပဲဒီဂါထာတွေမှာအပ္ပရဏအနေအပြင်ခေါ်လို့ရပါတယ်เนาะဥစဉ်တော့ ဗုဒ္ဓရဲ့ဂေါတ္တောကိုဘတ်ထေမှာအနုတ္တရဘုရားဓမ္မပါရတိအဆုံးမထိုက်သောယောက်ျားတွေကိုဆုံးမရမှုတိုက်တဲ့နေရာမှာအတုမရှိမြတ်တယ်လို့ဆိုပေမဲ့တကယ်ကမိမတွေကိုသာဆုံးမတာမဟုတ်ဘူးယောက်ျားတွေကိုလည်းအဲယောက်ျားတွေကိုသာဆုံးမတာမဟုတ်ဘူးမိမတွေကိုလည်းဆုံးမတယ်အဲ့ဒီလိုအကြီးပုရိသလိုတွဲပြီးမစောစောလည်းပဲဒီနေရာမှာအမျိုးသားတွေကိုဆိုကြသည့်အမျိုးသမီးတွေအတွက်လည်းပဲတာဝယ်ကယူစရာတွေအများကြီးပါဒါနဲ့ပတ်သက်ပြီးတော့ဦးစင်တို့ အမျိုးသားတွေဖက်ကြီးဟောနေရရောက်တယ်နော်အမျိုးသမီးတွေဖက်ဝတ္ထုဇာတ်ညွှန်းတပုတ်ထုတ်ကြရအောင်ဥစ္စဏပြိဒတ်ဘေဝတ္ထုဇာတ်ကြောင်းတည်ထားတော့ဟမ်အဲ့ဒီဒေါက်တာနဲ့ပတ်သက်ပြီးတော့ဆိုရယ်ဩအမျိုးသမီးနေကြတဲ့ကပုရိသဒေါက်တာပေါ့အဲ့ဒီမှာဘဝဇာတ်ကြောင်းကိုပြန်ပြောပါမယ်နော်ကာမေသူမိစ္ဆာစာရာရဲ့အ내အိပ်ပေကတော့အထူးပြောစရာမလိုဘူးကာမကုံတို့၌မမရွံ့ရွံ့ဟောက်ပပျံပြန်ကြဲကြံခဲကြာတော့ကာမေသူမိစ္ဆာစာရာတမားတွေ အမျိုးသားတည်းစဉ်အဣတိတုတ်တာပေါ့အမျိုးသမီးစပရိသတတုတ်တာဒီလိုပြောလို့ရတယ်။အဲဒီအဣတိတုတ်တာပုံကိုယ်ထဲနဲ့ပတ်သက်ပြီးတော့အိသိတာဒီဆိုတော့ရဟန္တာခြေရီမတီရောင်ရဲ့အကြောင်းရဟန္တာခြေရီမတအုပ်ရဲ့အကြောင်းကိုဦးဇန်တော်ဒီမှဆက်လက်ပြီးတော့မိကြပေးပါမယ်နော်အိသိတာဒီ ဥဇင်းတော်ဖယားသာသနာမှာရဟန္တာထေရီမကြီးเนาะအဲ့ဒီဣတိဒာတိဇဠန်ကတော့အမှန်တမ်းမစိတ်ဝင်စားစရာကောင်းတယ်ဒီကနေ့နောက်ဆုံးဥဇင်းတော်ဖယားသာသနာမှာနောက်ဆုံးဘောကဘာဖြစ်သွားတော့ရဟန္တာထေရီမဖြစ်ခဲ့တဲ့အဲ့ဒီဣတိဒာတိဆိုတဲ့အမျိုးသမီးကအတိတ်ဘဝတုန်းကเนาะယောက်ျားဘဝပေါင်းယာပေါင်းထောင်ပေါင်းများစွာဖြစ်ခဲ့ပါတယ်တဲ့အေးအဲ့ဒီယောက်ျားဘဝယာပေါင်းထောင်ပေါင်းများစွာဖြစ်ခဲ့တဲ့ဣတိဒာတိဆိုတဲ့ရဟန္တာမအလောင်းဟာ အဲ့ဒီကာမေသူမေဆာဆရာကံနဲ့ပသက်ပြီးတော့ပေါ့နော်အဲ့ဒီတော့ကယောက်ျားဘဝပေါ့ဘဝမှောင်များစွာဖြစ်ခဲ့တယ်အဲ့ဒီဘဝဘောင်များစွာကာလချင်းမှသူဟာကာမေသူမေဆာဆရာကံကိုလွန်ကျူးသိသည့်အတွက်ကြောင့်နောက်ပိုင်းမှာပြေရောက်သွားလို့ငရေဘဝကိုရောက်တဲ့အဲ့ဒီငရေဘဝကနေပြီးတော့လွတ်လာတော့လည်းဟောဒီတရိုက်ဆန်ဘဝမှလာပြီးတော့ဖြစ်လာတယ်နော်တရိုက်ဆန်ဘဝမှစိုက်ကြည့်ဘဝပေါ့များစွာနောတီဘဝပေါ့များစွာနော်အဲ့ဒီလိုဖြစ်လာခဲ့တယ် ဒါကနာသုန်ဘုရားနိကဦးဇန်ကပြန်ပြီးတော့ပြောတာပြောကြစို့ဦးဇန်ကဘုရားတာရမှာမြတ်စွာဘုရားပွင့်တော်မူလာတဲ့အခါကာလမှာဥဇင်းဒီပြေးမှသူကပထေသမီးဖြစ်လာတယ်နော်အဲ့တော့နာသုန်ဘုရားမယောက်ျားဘုရားမြောင်များစွာဖြစ်ခဲ့ပေမဲ့တကယ်တရားကျင့်ကြံကြိုးအားထုတ်လာပြီးတော့လည်းပဲယောက်ျားဘုရားကိုပြောင်းမရနိုင်တော့ဘူးတဲ့နော်အမျိုးသမီးဘုရားမနာသုန်တရစ္ဆန်ဘုရားကလူပြားဖြစ်တော့လည်းပဲယောက်ျားမဖြစ်နိုင်တော့ဘူးတဲ့ အဲ့ဒါသူရဲ့အတုပပတိကိုယန္တာခြေရီမှဖြစ်တဲ့အရှင်ကာလာမပြောင်းပြီးတော့ပါဝင်ရဖို့အတွက်သူပြန်ကိုသူတို့ကိုယ်တိုင်ဣတိတာတိယန္တာမှကိုယ်တိုင်ပြန်ပြီးလို့ဟောကြားထားတဲ့ဇာလန်တိမှာဒီကာမေသူမေဆာရအကြောင်းကိုပါလာပါတယ်တဲ့တိတ်ဘုရားမြန်းစွာကမရချင်သာသနာတည်မြန်းစွာနဲ့တွေ့ခဲ့တယ်။ယောက်ျားဘုရားပေါ်မြန်းစွာလေးပဲသူရရှိခဲ့တယ်နော်။တသုသားဘုရားသာသနာမှာယန်းအခြေကိုလည်းအဲ့လိုရရှိခဲ့တယ်ဒါပေမဲ့ကာမေသူမေဆာရက ကျိုးလို့အန်ခဲ့တဲ့အဋ္ဌိတုဒ္ဒသမဖြစ်ခဲ့တဲ့အတွက်ကြောင့်အဲ့ဒီဘုရားသေပြီးတဲ့နောက်မှာငရေတော့ရောက်ရဲတဲ့အဲ့ဒီငရေပင်မှာနှိပ်ပေါက်များစွာခံပြီးမှပြန်ပြီးတော့လူဖြစ်တဲ့ရင်လည်းပဲစိတ်တီဘုအဲ့လူမဖြစ်သေးတဲ့စိတ်တီဘုကနဝတိဘုကစသည်ဖြင့်တရိုက်ဆန်ဘုကမရည်တွက်မရဖြစ်ခဲ့ပါတဲ့တဲ့။နောက်ဆုံးဥစဉ်တို့ဖယားဘာဝနာဂေါတမမြတ်စွာဘုသာသနာမှာ "तू ဘာဖြစ်လာတယ်ဆိုလို့ရှိရင်ဥဇင်းဤပြည်တထေသမင်းဖြစ်လာတယ်"သူကစုတောင်းတယ်ပြန်ပြီးတော့စုတောင်းတယ်။ယောက်ျားဘုကလည်းပဲ ရနေပါဆိုင်းရပါလို့ဤလို့ဘယ်လိုပဲစွတ်တောင်းတော့လည်းမရနိုင်တော့ဘူးတဲ့နော်နောက်ဆုံးဦးဇင်းတော်ဖယားသာသနာမှာတက်ခဲ့ကျကြံကြိုးကိုအားထုတ်လို့ရဟန္တာခြေသိမ်းမှဖြစ်ခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးဘဝကိုပြန်ပြီးတော့ជីလိုက်ပရိသန်နေကမ္မစာညပရိသန်နေတေလာတာကဥစေနီတထေးကြီးရဲ့အိမ်မှာလာပြီးတော့တမိတော်လာဖြစ်တယ်။သူတို့နဲ့ဇတူဖြိတ်တဲ့အမျိုးသားတဲ့တထေးသားနဲ့ပေါင်းတဲ့အခါမှာသူတို့တလက်ပေါင်းပြီးဒီနေတဲ့ပြန်နေ လဲယောက်ျားရယ်စွန့်ပြေးမှုကိုခံရတယ်အဲ့ဒီကနေပြီမှာတခါကိုင်းတိုင်းပြည်နယ်မရတော့ဘူးနောက်တခါတယောက်ပေါင်းရတယ်ဘသူနဲ့ပေါင်းရတာလဲဆိုရဲ့တရောင်းသားနဲ့တွေ့ပြီးတော့ညံမြန်ရောတရောင်းသားနဲ့ညားတဲ့အခါမှာတလားတော့မကြလိုက်ဘူးလဝဲခန့်ဆိုတော့ရက်နှစ်ပတ်ခန့်ဘို့15ရက်လောက်တာနေပေါင်းပြီးတော့တရောင်းသားကတော့မှာသူ့ကိုပြစ်ထားခဲ့တယ်နောက်ဆုံးဧတိဒာတိရန်တာမလောင်း အဲဒီဗထေနမိနမေကရာပြီးတော့ငါမအာကိုစီကလူဘဝနဲ့နေလို့တော့ဘာမှမထုဘူးတဲ့မိဖပေးစားတဲ့သရေသားကလည်းပဲငါကိုတလာပဲပေါင်းခဲ့တယ်။ပရာအောင်စကတော့မှငါကို55ရေပေါင်းပြီးပြစ်ထားခဲ့တယ်။ဒီတော့ငါလူလောကကြီးမှာနေလို့မတဲ့တော်တော့ဘူးဆိုပြီးတော့မြတ်စွာဘုရားသာသနာ့ခြေဝင်ပြီးတော့တရားကျင့်ကြွကိုအာတကေရဘာပြစ်သွားတော့ရဟန္တာခြေထီးမှဖြစ်ခဲ့ပါတယ်ရဟန္တာခြေထီးမှဖြစ်တဲ့ဆိုတော့အတိတ်ဘဝကသူဖြစ်ခဲ့တဲ့ပါရမီကောင်းမှုကုသိုလ်အစွမ်းပတ္တိပါရှိလာသေးတယ်ညအတိတ်ဘဝကို ပြန့်ပြီးတော့ပုပ်ပယ်နေပါတာညံတဲ့နှမ်းပြီးကြိတ်လိုက်တဲ့အခါကာလမှာအကုန်လုံးပြန်ပြီးသူကုန်ဟောတာတဲ့ဒါကြောင့်ဘဝတကုတ်မှအဋ္ဌိဒုဒ္ဒဘဝသည်ဘဝဒီဘဝသားလင်းဆုပ်ယုပ်ပြည့်စစ်တတ်တာမို့ပန္ဒရာတခြားလုံးမှမြင့်မြတ်သောယောက်ျားဘဝနေပြီးတော့အမျိုးသမီးဘဝသောရောက်သွားတယ်။ပြီးမှသရဆံဘဝတွေငရေဘဝတွေမှမြောင်မြောစွာအဲ့လိုဖြစ်ခဲ့တယ်နောက်ဆုံးယန္တာဖြစ်တဲ့အချိန်အခါကာလတောင်းမှ ရကျဘဝနဲ့ရရင်ဒါဖြစ်ရပါလို့အိလို့သုတောင့်ပေမဲ့ဘယ်လိုနည်းနဲ့မှမရနိုင်ဘူးတဲ့နော်နောက်ဆုံးဘဝကအမတန်မှအယုတ်ဆုံးတဲ့ပုံစံမျိုးနဲ့ပဲပြိဋိမံဆိုင်နေမှုသွားရတယ်ဒါတွေကိုမြတ်စွာဘုရားဟောတော်မူထားတဲ့သင်္ခါနာ6တန်တန်ထားတဲ့ဥစံတဲ့ပါဠိစာပေတွေမှာဒီအကြောင်းရတယ်အကောင်လုံးပါပါတယ်ဒီလောက်ဆိုရင်အဋ္ဌိဒေါတ္တန်နဲ့ပသက်ပြီးတော့နော်ဝတုဇာကြောင့်ပြည်ရာဆိုနောက်ဒေါတ္တဒုနှဆောင်ကြံသေးတယ်နော်အဲ့ဒါလေးပဲဥစံဒီမှာဟောကြားရှင်းပြသေးတယ် ကအိတတမမျလှင််ခမရရမှုအတအတအသသတတမပေမှာကပစခတ်ပြအုတာမသာစအတွ်က်တ်ပြေရိကုုခ်မပ်အ်ကတ်တသာခကပာပ်မာမာသောလင်အတ်တြပြသာရောကွနာရာတတ်စာသည်ဖြင်မြးကထာသု။ ဘဝတန္တရာဒေချလုံးမလည်းအဋ္ဌိတုဒ္တာသမတွေကကာမေတုမိစ္ဆာဒရာကံကိုတကယ်ကိုကာမပရမြတ်အောင်လွန်ကျူးသွားပြီးရေဆိုလို့ချင်းသေပြီးနောက်ရောက်ရမိဘဝပရိသန္နေကြောကအပေလေပေါငရဲတရဆိုင်ပစ်တာအသူရကေအဲ့ဒီဘဝကလွန်မြောက်ပြီးတော့လည်းပဲပြန်ပြီးတော့မိမာမဟုတ်ယောက်ျားမဟုတ်မိမာမပိသယောက်ျားမပိသတဲ့ဘဝမျိုးတွေနှပုံမိုင်းတော့ဘဝတွေနဲ့ဆက်ထက်ကထက်ကအဲ့လိုဖြစ်ကြရမယ်လောကီခြင်းမှာပါဠိတာရကဓမ္မပုံစံမျိုးနဲ့ဥစဉ်တော့ ထဝိတောတောဝမယ်ဆိုင်ပုံစံနဲ့အများကြီးပါ။ဒါကြောင့်မိမလေးစားထိုးသူများပြဋိဌာစေရဆိုတဲ့ပုံစံမျိုးနဲ့အဋ္ဌိဒုဒ္ဒတိလောကပစ္စည်းကြောင့်အဋ္ဌိဒုဒ္ဒမဖြစ်အောင်မိမိကိုယ်ကိုထိန်းသိမ်းဆောင်ရှောက်နေခြင်းသည်လောကကြီးပွားကြောင့်ဒါကိုအဋ္ဌိဒုဒ္ဒဆိုတဲ့အခရာလဲလုံပြည့်မြတ်စွာပြပြဖြစ်ပါတယ်။ဒုတိယလောကပစ္စည်းကြောင့်တရားကိုသုရာဒုဒ္ဒတဲ့သုရာဒုဒ္ဒရိပ်မှုလွန်ကျူး ပောဇာကျုတဲ့ပုံကိုသေတောင့်ကျုပုံကိုတွေပေါ့။နာသူရာဆိုတာမူရဲ့ဇေတတဲ့အရာမှန်သမ ्या ကိုအရာဝတ္ထုကိုပါဠိမှာသူရာလို့ခေါ်တဲ့ဒုက္က္ခဆိုတာကအဲ့အရာကိုပေါ့စားပြီးတခါလာရိပ်မှုနေတဲ့ပုံကိုလို့ယူရတယ်။သူရာဒုက္ခသေတောင့်ကျုပုံကိုအネイပြဒီလိုမှတ်ပါ။အဲ့ဒီသူရာဒုက္ခပုံကိုဟာလည်းပဲမိဒသုတိအချိန်မှာတယောက်ယောက်ပါဝင်လာပြီးဆိုရင်အဲ့ဒီမိဒသုတိစိုက်ဆန့်ရေးရလိမ့်မယ်။ အဲ့ဒီမိန်းသုမင်းဆိုင်ဒါဘာပစ္စည်းအရာတွေအသူရဒုဒ္ဒကကိုအကြောင်းပြုပြီးတကားလားမိဘေဖာပဲနှမျိုးလုံးကပါရှိလာသောပစ္စည်းဥစ္စာတွေတာမဟုတ်ဘူးဇနိမောင်နှံရှာဖွေထားတဲ့ပစ္စည်းဥစ္စာတွေဟာလည်းပဲသူရဒုဒ္ဒကကိုအကြောင်းပြုပြီးတကားလားပါသမိတွေအတွက်ဘာမှအကျိုးမရှိပြင်းနဲ့အရှင်ီအလာသာဆုံးချုပ်ပစ္စည်းသွားနိုင်ပါတယ်ဆိုတော့အကြောင်းကိုပါဠိစာပေမှာသူရဒုဒ္ဒတော်လတ်တန်လတ်တန်ဝိညာပေဒိတ်တံပရာဘဝတော်မြခန်တဲ့ကျက်စွာမြားက ဘိုင်ဝေမရိသလေမာရှိသချင်းသမိန်တော်လောကေဟောဒီလောကကြီးနေ၌သူရာဒုတ်တရေမျိုးလွန်ကျူပေါသမုနေကြတဲ့ပကောကလိုင်တန်လိုင်တန်ဘဝတကူရှာပွဲစုဆောင်ရရှိထားတဲ့ပြည့်စုံဥစ္စာမန္တမယကိုဝိနာသေးတိအကျိုးမရှိအရှင်းဤအရသာပြည့်စုံစေတတ်ပါပဲဤဘိုင်ဝေပြိသလေမာရှိသချင်းသမိန်တော်တန်ထောတသူရာဒုတ်တရေမျိုးလွန်ကျူပေါသအကျူးသည့်အတွက်ကြောင့်မိမိပန်ဆိုင်ထားတဲ့ပြည့်စုံဥစ္စာကို အကျိုးမရှိရှိနေရတာပြည့်စုံခြင်းအားလည်းပဲပရာဘောကတော့ကျက်တဲ့စေစဉ်ဂုံသင်ယုံယွန်းဆောက်ယုပ်ပြည့်စုံခြင်းအမိုတ်ခံကြောင်းတရားပါပဲဒီဒုတိယ putra ဒုတာတဲ့နော်ယေမြောလွန်ကျူးတဲ့ပုဂ္ဂိုလ်နဲ့ပတ်သက်ပြီးတော့လည်းပဲဒီမှာဦးဇင်းတို့အထာ గర ာဖွင့်ပြတဲ့အတိုင်းနေနေတော့သိစေခြင်းပါတဲ့ပါဠိတို့စကားလုံးက putra ဒုတာယေမြောလွန်ကျူးတဲ့ပုဂ္ဂိုလ်တိဘဝမှာဆောက်ယုပ်ပြည့်စုံတဲ့အဲ့ဒီပုဂ္ဂိုလ်တရားမိသားစုတင်မှာပါလာပြဲဆိုရင်အဲ့ဒီမိသားစုတိ စက္ကိကသူကစေတသိက်ကသူကိုယ်ရှင်းသာခြင်းစိတ်ရှင်းသာခြင်းနဲ့မပြည့်စုံသည့်ပြည့်မိသားစုတစ်ခုလုံးစိုက်ဆန်းရရပါတယ်ဒါပဲလားဆိုတော့မဟုတ်ဘူးအထာရကဒီမှာပြဆိုထားတာညပြောမယ်သူရာဒုဒ္ဒဆိုတာငါးပါးသီလမှာသူရာပါဏတိုက်ခါပုတ်သူရာမေရယမေဇပမာဒာနာဝရဏိတိုက်ခါဗရတမာတိယပြမုည့်ရေစေတသောတေရေအေယျ အစရှိတဲ့လိုကသုံးဆောင်ပပုံးခြင်းမှရှောင်ကြဉ်ကြခြင်းကတိုက်ခဘုတ်ကိုတိပေတို့ခံယူစောက်တယ်ပါအီးလို့ဗုဒ္ဓဘာသာကသမိတို့မြခါကဝပစောမမှာလုံရှုံစံစောက်တေရမိငါခုမြသောတိုက်ခဘုတ်သူရာပါဏတိုက်ခဘုတ်လို့ခေါ်ပါတယ်အဲ့ဒီသူရာပါဏတိုက်ခဘုတ်နဲ့ပသက်ပြီးတော့ဥစံတို့နင်းနေလို့ပြောပါမယ်နော်ဒီရှုကအကြောင်းပြကြသေးတယ်ဒုစရယ်စေဘာတွေမှာတဲ့ဘာယာဒုစရယ်သုံးပါးမှာလည်းသူရာပါဏမပါဘူး ဝဇီဒုစရိုက်၄ပါးထဲမှာလေးသုရာပါဏမပါဘူး။မနောဒုစရိုက်၃ပါးထဲမှာလေးသုရာပါဒမပါဘူး။အစဉ်ောပရိသတ်တွေကတော့အမိမာလေးလာပြီးဖြစ်တယ်ဆိုသိတ်အကြည့်ပြောဆရာမလုပ်ဘူးเนาะ။ကာယဒုစရိုက်ကိုအပြည့်ပြုလို့သာမကောင်းသာဒုစရိုက်ဆိုအကုဒ္ဒရာဆို၃ပါးထဲမှာလေးသုရာပါဏဆိုတာမတွေ့ရဘူးတဲ့။နှုတ်ဖြင့်လွန်ကျူးပြီးတော့ကြင်သုံးနေကြတဲ့ဝဇီဒုစရိုက်၄ပါးထဲမှာလေးသုရာပါဏကိုမျက်စွာဖြင့်ထိမပေါ်ဘူးတဲ့เนาะ။ အပိဇာပြာပါဒမိစ္ဆာဒိဋ္ဌိဆိုတဲ့ဒီမနောတုဆိုတဲ့အုံမှာပတ်မှားတဲ့အခြေမှာလဲသူရပါဏသေရေသောက်စားခြင်းဆိုတဲ့တရားကိုသူစရိုက်နေနဲ့အထင်မကဟုမြတ်စွာဘုရားမကောင်းတဲ့စရိုက်ဆိုးတွေကို၁၀ဗျပြဆိုထားတဲ့နေရမှာဘယ်နေရမှာမှသူရပါဏမပါသေးဘူးနေရသေးရောက်တယ်ဆိုတာ ဘာဘာမှအပြည့်မရှိဘူးလောလောကကြီးထဲမှာဒီလိုကြံစတဲ့ပုံကိုယ်တွေကရှိကြသေးတယ်နော်ဒီတော့အပြည့်တမှာစာမေးပွဲဒီထဲမှာအခုနိုင်တဲ့ပုံကိုယ်တွေထိမှာသုံးဆန်းလိုအောင်位数ပုံကိုယ်သားမျိုးဒီကကြိုးစာမေးပွဲတွေဥဒေါတိမှာစာမေးပွဲတွေပါဖြစ်ဆော်ရတဲ့ပုံကိုယ်တွေပါတယ်ဥစဉ်ကကြီးမှာ online ကဆိုတော့မေးပြန်ပြေတဲ့အခါမှာအရှင်လေးကပုတ်တယ်တော်တော်နဲ့ဒီဖက်ကမရောက်ဘူးနော်အဲ့တော့မေးခွန်းတွေမမေ့တော့ဘူးနော်အဲ့ဒီဒုစရိုက်စေဘာတွေမှာမြက်စွာပြဘာဖြစ်လို့သုရပါဏာ ပေရေတရေပေါက်စားခြင်းကိုထိပ်ပြီးတော့မဟုတ်တာလဲဆိုလို့ရှိရတယ်။သူရာပါဏသည်ဒုရဆေမျိုးလုံးဤအဓိကအခြေခံမူလအကြောင်းတရားပါတဲ့ဒုစရေဆေမျိုးလုံးကိုဖြစ်စေတတ်သောအကြောင်းတရားသည်သူရာပါဏညတ်စွာပြကာ။ဒါကြောင့်ဒီဒုစရေဆေဘာထဲမှာထိပ်ပြီးမဟုတ်တော့ဘူး။သူတို့ဆေဘာလုံးကိုဖြစ်စေတတ်တဲ့ပဋိသေဘာမပါလဲဆိုရင်သူရာပါဏထဲမှာပါတယ်။ပေရေတရေကိုတောက်သုံးနေတဲ့ပုံစံတစ်ယောက်တိ သူမြတ်ဘက်ကိုပတ်ရမှာတောင်ဝမလဲဘူးတဲ့เนาะမူးနေတဲ့ပုဂ္ဂိုလ်တရားသုရာဘာဏပေရေတေကိုပေါ့ချင်းကြောင့်တကယ့်ကိုအကြောင်းညိုးကုံးစုတ်ကိုဘာမှခွင်းရှံစိုက်ပြမသိတော့မူးယူးနေတဲ့ပုဂ္ဂိုလ်တရားဒီအာဏာဒါနာသူမြတ်ဥစ္စာကိုခေါ်ရမှာလဲပဲသူမှာတောင်ဝမလဲတော့ဘူးကာမေသူမိစ္ဆာဇာရာเนาะပါးမြားတွေကိုကျွလွန်ရမှာတော့မဟုတ်ဘာလဲတောင်ဝမလဲတော့ဘူးတဲ့နါဆုံးတကယ့်ကို സ്വയേ မျိုး യേ മചുൺ അതെ ദ അരായരെ ഗു ചുൺ യെ മാർ ലേ വെ തുരബ ടാൻ വ മലേ ദാ തുരബാന ഞ കാമീ കായ കായ അദുസരായ തമ്പാ സരാ ലേ വെ ഫിപ്പോ ലാ တဲ့ ബാരെ പെൻ โก ഗ മൻ മൻ ഗൻ ഗാ ബ്യോ സോനേ നേ മുതാവാര വുരതി തിലാ തൈഖാ പോ ഖാവോ ബസെ മാ നൊങ് ഷോ സ സാങ് തേയി നേ ദോ ലേ വെ അജൻ പോഗോ യെ ന്നൊങ് ദാ റെ മാ തുരബാന തയ തയ യോവ് വാ ബി മുയ സദ ത തയ തയ യോവ് വാ ബി ഇ സൊ ലു ചി യെ အဲ့ဒီပက္ခုဒေသူများကိုလင်ညာပြောဆိုရတဲ့မူတာဝါဒပန်ကိုကျူးွန်ရမှာလေသူမကြောက်တော့ဘူးတဲ့ပိဒုနာဝါစာညီညွတ်မှုကိုပြန်ပြစ်စေတတ်တဲ့ဂုံချိုးတဲ့စကားမျိုးကိုပြောဆိုရမှာလေပဲသူမကြောက်တော့ဘူးပရုဒ္ဓဝါစာပင်ကိုကဘယ်လောက်သိမ်ဝဲတဲ့စကားနှုတ်မြသိမ်ဝဲတဲ့စကားကိုပြောဆိုတော်လဲပဲအဲ့ဒီသူရာဘာနာပက္ခုဒေယုံဉဏ်ချမ်းကြုံတဲ့စကားကိုဆဲဆိုပြီးတော့ပြောဆိုရမှာသူမရှက်တတ်တော့မကြောက်တတ်တော့ဘူးတဲ့နော်ပြေမာဒကပင်ကိုက အနိုင်ရပေမရှိအကျိုးမရှိတဲ့ပမ္မပလာပအငွေ့အသက်မကင်းသောစကားမျိုးကိုပြောဆိုရမှကြောက်လန့်နေတဲ့ပုံကောတရားဟာလည်းပဲမူယုလာပြေဆိုလို့ရှိရအကျိုးမရှိတဲ့စကားအဲ့တဲ့ပြေဘာတခု့မှမရှိတဲ့စကားမျိုးကိုပမ္ပပလာပအငွေ့အသက်မကင်းသောစကားမျိုးကိုပြောဆိုရမှသူလုံးဝမရှိတော့ဘူးတဲ့ဒါညာပု္ရပါဏမူယေစေတတဲ့ပု္ရပါဏဆိုတဲ့သဘောတရားသည်ဝစီတုစရိုက်လေးမျိုးကိုဖြစ်စေခြင်း အကြောင်းတရားဖြစ်ပါတယ်။တရားကြောင့်လည်းဝစီဒုစရိုက်တွေမှမြတ်စွာဘုရားထိပ်ပြီးမဟုတ်ဘူး။ဒါမင်းလားသာမောက်သိဘူးမနောဒုစရိုက်တွေပတ်သက်ပြီးတော့အဘိဇာသူမြပိုင်းဆိုင်တာတဲ့ပြည့်စုံဥစ္စာကိုမတုံမတညာလောဘရှိယူပြီးတော့ကြံစည်တဲ့အကြံစည်တွေ့ဖို့မျိုးပြဘာဒသူမြပိုင်းဆိုင်တာတဲ့ပြည့်စုံပါကမမြတ်တွေကိုပြည့်စုံစေလိုတဲ့ပြဘာဒ ဝိဒေမကင်းသောအကျံစည်မျိုးမိစ္ဆာဒိဋ္ဌိမှဝင်သောအယူဆအကျံစည်မျိုးအဲ့ဒီအဘိဇာဗာဒမိစ္ဆာဒိဋ္ဌိဆိုတဲ့မနုတုစရိတ်၃ပါးနဲ့ပတ်သက်ပြီးတော့လည်းသူရပါဏ္ထမယပန္ဒမဒါတွေဟာအမြေထဝရဖြစ်ပေါ်နိုင်ပါတဲ့။ပိန်ကောကအဘိဇာကဲနေတဲ့ဂျာဘာဒ်ကဲနေတဲ့မိစ္ဆာဒိဋ္ဌိကဲနေတဲ့မကောင့်တဲ့ဒုစရိတ်အကျံစည်တွေ မနောဒုသရအကျံစေတွေကဲဆန့်နေတော်လဲပုဂ္ဂိုလ်တူတယောက်ရဲ့နှလုံးသားထဲမှာသုရာပါဏရောက်သွားပြီးရဲဆိုလို့ရှိရင်တဲ့ဘုရားကအဲ့ဒီသုရာပါဏနှလုံးသားထဲမှာရောက်သွားတဲ့ပုဂ္ဂိုလ်ရဲ့ပန္ဍမှာအပိ္ပဇာဆိုတာဖြစ်လာတတ်တယ်ပြာပါရဆိုတာဖြစ်ပါလာတတ်တယ်မိစ္ဆာတိဋ္ဌိဆိုတာဖြစ်လာတတ်တယ်ဒါကြောင့်သုရာပါဏဆိုတဲ့သဘောတရားသည်အกายဒုစရိုက်၃ပါးဖြစ်ပေါ်ခြင်းအကြောင်းတရားလေးဟုတ်တယ်ဝစီဒုစရိုက်လေးပါဖြစ်ပေါ်ခြင်းအကြောင်းတရားလေးဟုတ်တယ် မနောဒုစရိုက်သုံးပါဖြစ်ပေါ်ခြင်းအကြောင်းတရားလေးဟောက်သည့်အတော့ကြောင့်သူရာပန္နကိုဒုစရိုက်7ပါးခြေမှခြေသွမ်းမောဘူးဒုစရိုက်7ပါးဖြစ်ပေါ်ခြင်းအကြောင်းတရားအနေနဲ့ညစွာပြဟိုခဲ့တယ်ဒါတွေကတီကာယောစာမေးဝေဖြစ်ဆို့မှုတဲ့ပုံကိုများဒီအသုံးလုံးတွေကိုဒီစကလုံးတွေဒီအကြောင်းကျိုးတွေဆက်ဆက်ပုံကိုအလုံးကျက်မှတ်ပြီးဖြစ်ကြလိမ့်မယ်လို့ထင်ပါတယ်ဒါပဲလားဆိုတော့မဟုတ်သေးဘူးတဲ့နော်သာဂရဆရာကြီးကြီးကဖွင့်ပြရတာရှိတယ် အကြံဘုဂောတရားသည်မိင့္ကောင်ဖါကောင်ပါးသမီးပဲဖြစ်စေက ాము လည်းပဲနှလုံးသားထဲမှာသုရပါဏရောက်သွားပြီးရေးဆိုလို့ရှိရင်တဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ပန္တန်မှာမင်းကိုယ်ကလောကပါလတရားလို့ခေါ်တဲ့ဟိရိဩတ္တပာဆိုတာမရှိတော့ဘူး။ဒါကြောင့်ဒီသုရပါဏဆိုတဲ့သဘောတရားသည်သုရဒုဒ္ဒသမတိသုတန္တန်မှာ သူရာဆိုတဲ့မူရစေတတ်အရာရောက်လာသည်နဲ့တပြိုင်နဲ့လောကပါဠိလို့သတ်မှတ်ထားတဲ့ပညာရှိသူတို့ကောင်နဲ့ဘုရားဆိုင်သာရိယသူတို့ကောင်နဲ့မှတ်မှတ်ထားတဲ့လောကပါဠိအ미ရသောခေရိဩဒဗ္ဗတရား3ပါးဆိုတာသူတန်နမှာမရှိတော့ဘူး။ဒါကြောင့်သူရာပါတိခေရိဩဒဗ္ဗတရား2ပါးဆိုတဲ့လောကပါဠိရဲ့နှမတို့ရန်သူအစိုက်ဖြစ်ပါတယ်။ဒါကြောင့်ခေရိဩဒဗ္ဗတရား2ပါးဤအဓိကရန်သူဆိုတာဘာလဲဆိုရင်သူရာပါဏသူရာဒုဒ္တာဒီလိုပြောကြစို့။ ဒညာလောကပါလာတရားကိုဦးဇင်းတို့ပြိပတ်ပြန်ပြီးအရင်ပြုတ်ကြည့်နော်လောကပါလာစလောကဟောဒီကပါလောကကြီးပတ္တလောကကြီးလူလောကကြီးတခုလုံးကိုပါဠိစောင်းရှောင်းတဲ့တရားဆိုတာဘေးတရားလဲဆိုရင်အေရီယအောတပရဲ့ဒီတရားနှစ်ပါးပါဠိကပြာကားတော့ဦးဇင်းတို့ပာမှန်ရိုးရိုးပဲနော်အခရာလေးလုံးနဲ့ပြရတယ်ဦးဇင်းကအထာကရာစကလုံးတွေကိုယူပြီးတော့ဒီမှာရှင်းနေနေပါတယ်သုရမာနသုရဒုဒ္ဒတိ လောကကြီးတစ်ခုလုံးကိုအမေးထားဟောရာစောင်းချောက်ပေးနေသောဟိရိယ္အောတပ္ပယေဒီကုသိုလ်တရား3ပါးဤဆန့်ကျင်ပဲယံသူအစမှာဖြစ်ပါတယ်တဲ့လောကကြီးထဲမှာဒီဟိရိယ္အောတပ္ပတရား3ပါးကလောကကြီးကိုမပြည့်စုံအောင်လဲပဲသူကစောင်းချောက်ပေးတယ်လောကကြီးကမနိုင်ကြအောင်လဲပဲဒီဟိရိယ္အောတပ္ပတရား3ပါးကပဲစောင်းချောက်ပေးတယ်လောကကြီးကအမေးထားဟောရာပါညာလှပဖို့အတွက်လဲပဲ ສັງຈານໄລດາກະດີກຣີອໍດາບັດຍາຕະນີອາດຍິງຊິ ên ຊິ ên ແລ່ນໆຢູ່ວ່າແມ່ນສອຍລູແຍດະໄຊັນແຍອဲ့ດີລູນັ້ນດະໄຊັນກ້ວຍແပြ້ອောင်ແລເບົາບາງໂຕກະເຖິງເລສ້າງຊောင်းດາແລສອຍດີກຣີອໍດາບັດຍາກະສ້າງຊောင်းໄດ້ແລດັ່ງນັ້ນຕິໂລກາຍີກໍມາປຽສີອ້ານສ້າງຊောင်းດາຕ້ອງຈັງລະກາໂລກາຍີກໍມານຶງຈາອ້ານສ້າງຊောင်းດາຕ້ອງຈັງລະກາຍີກໍອະມີດາວ່າປາຍາຫຼ້າປາອ້ານສ້າງຊောင်းຫນີດັດ ဒီဟီရီနဲ့အော်ဒဘာကဘာလို့ခေါ်တော့လောကပါလာလူတွေပါဇက်ကားတို့ပြောနေကြတယ်လောကပါလာလောကပါလာဟီရီအော်ဒဘာဘာကြောင့်ဒီတရားကိုလောကပါလာလို့ခေါ်ရတာလဲဆိုရင်အကြောင်းတရားကြောင့်မထောက်ပြနိုင်ဘူးဒီတော့ဥဇဏပရိသတ်တွေအမှတ်မေ့အောင်나ယီဖို့ရည်ကြီးပါတယ်ဩရိကပါလောကကြီးကိုမပြည့်စုံအောင်စောင့်ရှောက်တတ်သည့်အတွဲကြောင့်လည်းပဲဟီရီနဲ့အော်ဒဘာကိုလောကပါလာလို့ခေါ်ပါတယ်လောကကြီးတွေကိုမနှိမ့်လောကကြီးကိုမနှိမ့်ချအောင်စောင့်ရှောက်တတ်သည့်အတွဲကြောင့်လည်းပဲ ဒီတရားနဘာကိုလောကပါလာလို့ခေါ်ပါတယ်။ဟောဒီကပါလောကကြီးကိုပါရနှပ်ပအောင်ဆောင်းရဲ့ပိဋ္တသည့်အတွဲကြောင့်လည်းပဲဟောဒီတရားနဘာကိုလောကပါလာလူနဲ့တရិဆံကိုွေးပြအောင်ခြားနာပိဋ္တန်သောထိင်းသိင်းဆောင်းချရတဲ့တရားဖြစ်သည့်အတွဲကြောင့်လောကပါလာအကျောင်းပဲတစ်ချက်နော်လေးချက်ဒါအမတန်မအရေးကြီးတဲ့ဒါကြောင့်ဟိရိနဲ့ဩတ္တပဆိုတဲ့တရားနဘာမှာဟိရိဆိုတာက ဒုစရိုက်အကုသို့တရားဆိုးတို့ကိုပြုလုပ်ရမှပြုဆိုရမှဉာဏ်စည်တွေးတောပြီးတော့နေရမှကိုရှက်တတ်တဲ့သဘောတရားကိုပါဠိမှာဟိရီလို့ခေါ်တယ်။ပပဒောဇီဂုစနာလက္ခဏာလို့ခေါ်တယ်နော်။အတ္တပဆိုတာကမကောင်းမှုအကုသို့ဒုစရိုက်တရားဆိုးမှန်သမျှတွေကိုပြုလုပ်ရမှပြုဆိုရမှဉာဏ်စည်တွေးတောရမှကိုကြောက်နိုင်တဲ့သဘောတရားကိုပါဠိစာပေမှာ ဩတပ္ပါလို့ခေါ်တဲ့အဒီဟိရီနဲ့ဩတပ္ပါတရားနှစ်ပါးကိုပြန်ပြီးတော့ဥစရနဲ့ပြလိုက်ကြွေးပြအောင်သိဖို့လိုတယ်နော်လောကမာလာလောကကိုဒီဟိရီတရားကဆောင်းချလို့ရှိရင်ဟိရီအမျိုးအစားကိုဥစရတော့၄မျိုးလောက်တော့ခွဲဖို့သိတဲ့တိဇာတိဟိရီဆိုတာတခုရှိပါတယ်အထာရဝင်တယ်ဇာတိဟိရီဆိုတာကမိမိတို့ရဲ့အမျိုးဇာတိကိုကိုထပ်ပြီးတခါလာမကောင်းမှုအကုသို့ဒုစရိုက်တွေကို ပြုတ်လို့ရမှာပြုတ်စရာမှာကြမ်းစစ်တွေ့တွေ့ရမှာချက်တတ်တယ်ဇာတိဟီရိသူတို့ရဲ့အမျိုးအနွေကဘယ်လိုဟဲ့အမေဖက်ကလေးပဲတကေကိုကိုချင်းတော့ကောင်းမွန်တဲ့အဖေအဖခင်ဖြစ်တဲ့ပကူကလေးကိုညင်းတယ်ကောင်းမွန်တယ်ဇာတိပတိတန်ဒီဇာတိကောကသူတို့ရဲ့မျိုးရိုးဇာတိကအမတန်မှကောင်းတယ်မျိုးရိုးဇာတိကိုကိုထောက်ပြီးတဲ့ကလာမကအောင်အကုသို့တရားမှချက်တတ်တဲ့ဘောတရားကိုပါဠိမှာဇာတိဟီရိလို့ခေါ်တယ်နောက်တစ်ခုကဝယဟီရိဆိုတာရှိတယ် ဝေယဟိရိသရကငရုကအသက်အ uy ကြီးနေနေပြီတတိယอายุသောရနေပြီပရမအ uy မှာရှိနေကြသောကလေးသူငယ်တွေဟာလားပြိုပန်းနေကြသလိုငရုဟာဒီနေလို့ရမယ့်အ uy မဟုတ်တော့ပါလားလို့ကိုယ့်ရဲ့ဘဝရအကုံကအ uy ကုံကိုထောက်ဆပြီးသက္ကလာမကောင်းတဲ့အကုသို့ဒုစရိုက်တွေကိုပြုလို့ရမှာပြုဆိုရမှာကြံစည်တွွတ်ရမှာကိုရှက်တိုက်တဲ့ဘဝတရားကိုပါဠိစာပေမှာဝေယဟိရိလို့ခေါ်ပါတယ် နာသုရာဟီသုရာဟီဆိုတာကကုသကောင်းမှုနဲ့ပသက်လာပြဲဆိုရင်းရင်းရဲပြုတ်လောက်တတ်တဲ့ပုံကတရားအနေနဲ့ဥပမာဆိုကြပါဆိုတော့အခုဓမ္မသဘင်စင်ရင်ကျင်းပါပြီတခါလာเนาะကဘာကြီးတစ်ခုလုံးကနေပြီးတော့သူများမလုံဆိုင်တဲ့ဓမ္မအသိမျိုးတွေကိုကဘာသူကဘာသားလွယ်လေကူကူနဲ့နိုင်ယူနိုင်ကြပါစေဆိုတဲ့အဲ့ဒီလိုသူများမလုံနိုင်တဲ့အရာကိုရင်းရင်းရဲရဲချိုးချိုးဆန်းဆန်းနဲ့လုံနိုင်စွမ်းသူဖြစ်ပါလျက်เนาะ အဲ့ဒီလိုပတ်တည်မရှိသောလူတန်းစားတွေလောက်တဲ့ယုတ်ညံ့သောအလုံမျိုးကိုပြုတ်လွန်ရမှာကိုရှက်တတ်တဲ့ဟာကိုပါဠိစာပေမှာသုရဟီရီလို့ခေါ်တယ်ဇာတိဟီရီဝယဟီရီသုရဟီရီ၎င်းကဘာဟုသက်စာဟီရီဆိုတာတမယောရှိတယ်ဘာဟုသက်စာဟီရီဆိုတာကလူနာလပိမ့်တဲ့လောက်ရှင်တဲ့လိုလောက်ပြောစင်တဲ့လိုပြောနေရှင်တဲ့လိုနဲ့အဲ့ဒီလိုလူနာလပိမ့်ပုံကိုယ်တွေကပြညာမဲ့လူနာအောက်တန်းစားပုံကိုယ်တွေပြုတ်လွန်တာမျိုးပြောဆိုတာမျိုးကျန်စစ်တွဲတွနေကြတဲ့ ဒီဤオーダーဗက္ကမတဲ့တရားတို့ငရုလိုပညာတဲ့ပုဂ္ဂိုလ်တွေဘု္ဒ္ဓုတ္တမြားစွာဘု္နဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တွေเนาะလောကပု္ပုတ္တဓမ္မပု္ပုတ္တပြည့်စုံတဲ့ပုဂ္ဂိုလ်တရားအနေနဲ့သူတို့လိုမနေတတ်ပါလားမပြုလို့နဲ့ပါလားမပြုဆိုတတ်ပါလားယေလို့ချက်တတ်တဲ့သဘောတရားကိုဘာဟုသိစာဟိသည်လို့ခေါ်ပါတယ်နော်ဒါတွေကပါဠိတို့လည်းမဟုတ်အထာဂရကိုဖွင့်ပေးမှဦးဇင်းတို့ကသိရတာပါဒါကြောင့်ဒီနေရာမှာဒါတွေကိုအသေးစိတ်မပြောလို့ဆိုဒီကဗျာကစုနေရအနေနဲ့စကပြင်းနဲ့ဖေါ်ထားတာမဟုတ်ဘူးဂါထာပါဠိကဗျာဖြစ်တည်ကြတဲ့ဥဇင်းတို့ပေါ်ပြီးတော့ ဘဝနေရပါတယ်။ဒါကြောင့်သူရာဒုဒ္ဒပုဂ္ဂိုလ်ရဲ့မန္တန်မှာဟိရိအောဒဘာဆိုတာသူတို့နှလုံးသားထဲမှာရှိကြဘူး။ဟိရိအောဒဘာနှလုံးသားထဲမှာဟိရိဆိုတဲ့အမျိုးအစားနဲ့ပတ်သက်ပြီးတော့တိဇာတိဟိရိအမျိုးကုံကိုထောက်ဆပြီးတော့လည်းမကောင်မူအကုဒုဒုစရိုက်တွေပြုလို့ရမှာရှက်တမ်းရမယ်။နေဝယဟိရိကိုရဲ့အပဲ့ရွေကိုထောက်ဆပြီးတော့လည်းမကောင်သောအကုဒုဒုစရိုက်မှန်သမျှတွေပြုလို့ရမှာပြောစရာမှာကြံစည်တူတူရမှာရှက်တမ်းရမယ်။ပုံသူရာဟိရိ ကိုရဲ့ရင်းရဲနဲ့သူရဂုံကိုအကြောင်းပြုပြီးတော့လည်းပဲမကမူအာဟုသဒုစရိုက်တွေကိုပြုလို့ရအောင်မပြောစရာမှာကြံစည်တူတူရအောင်ရှက်တတ်ရမယ်လေးဘာဟုသဇဟိရိကိုကခိုင်ပညာရတရားဖြစ်တဲ့လောကဘူတတဓမ္မဘူတတနဲ့ပတ်သက်ပြီးတော့ပြည့်စုံနေတဲ့ပုံပေါ်တရားဖြစ်တဲ့အဲဒီတော့ကြောင့်လူနာနှမိတ်တွေလောက်တဲ့အလုံမျိုးကိုလောက်မှာရှက်တတ်တဲ့ကောင်ပါဠိစာပေမှာဘာဟုသဇဟိရိအဲ့ဒီဟိရိဆိုတဲ့သဘောတရားနှလုံးသားထဲမှာကဲလာပြီးဟဲ့ဆိုလို့ရှိရ အာဟုသောညေရေဆိုတာလုံးဝမရှိတော့ဘူးတဲ့ဒါတွေကိုအတ္တဂါရဝဝသေနာပာပတော်ဇိကုစနာတော်ဟိရိအတ္တဂါရဝဝသေနာမိမင်ယေဇာတိဝယသူရဘဟုတေဇဆဆိုတဲ့ဒါတွေကိုလေစားတာအနေဖြင့်ယိုသေးတာအနေဖြင့်ပာမတ်တော်ဇိကုစနာဓမ္မကောင်းသောအာဟုသောဒုစရေအမှုမှဇိကုစနာတော်ဆက်စုပ်တတ်သည့်အတွက်ကြောင့်ဟိရိဒါမျိုး ပရဂါရဝဒေနဘဘတ္တဥဒ္ဒန္တနာတဝေသိယဝိယဩတပံပရဂါရဝဒေနပတ်ဝန်းကျင်ကိုအလေးအကရုပြုပြီးသကာလားဘဘတ္တဥဒ္ဒန္တနာတမကောင့်မှုအကုသို့ဒုစရိုက်တွေကိုပြုလို့ရမှပြောစော်ရမှကြံစည်တွေ့ရမှကြောက်လိုက်တာကဩတပတဲ့ဟိဒီနဲ့ဩတပဆိုတဲ့ဒီတရားနှစ်ပါးရဲ့ထုရှားပုံလေးကိုလည်းမြတ်စွာဘုရားဒီမှာအကောင်အောင်ဟောကြားထားတာရှိပါတယ်အဲ့ဒီဟိဒီဩတပတရားနှစ်ပါး bluray ဒ ोटा အကြောင်းနဲ့ပတ်သက်ပြီးတော့ခွင့်ဆိုတာတော်တော်များများကြံသေးတယ်။နောက်အခါဒ ोटा ကြံသေးတယ်။အခုကောပဲ meme 20 50လောက်ရှိနေပြီတဲ့မယ်နော်။နောက်15မိနစ်လောက်ကြံသေးလား။အော်ငိုင်းပြီရပြီ။ QR လည်း signal ထိတော့ what to say ကြောင်းတော့တိုက်ပေါ်နေဘူးဖြစ်နေတယ်နော်။ဒါမှမသိထိပ်ပြီးနည်းနည်းပါးပါပြောပါအောင်မေ။ဟုတ်ပါဗျာ။အားမရတော့ဘူးနော်။တနအိဆိုတဲ့အချိန်ကမဟုတ်မှမသိတာဖြစ်နေတယ်နော်။ဒါကဒါတော့ what to say ကြောင်းဒ ोटा များများခြံထားခဲ့လို့နော်။ gain အဲ့ဒီ ဒုက္တာနှစ်ခုရှိသားပြီတဲ့အဋ္ဌိဒုက္တာသည်သမာဓိရလည်းလောကပစ္စည်းကိုယောဂကြီးကိုဆောက်ရုံစေတတ်တယ်ပြည့်စိတ်စေတတ်တယ်နှစ်သုရာဒုက္တာသမာဓိလည်းလောကကြီးကိုဆောက်ရုံစေတတ်တယ်ပြည့်စိတ်စေတတ်တယ်ဒီနေရာမှာမြတ်စွာဘုရားဟောထားတဲ့သုရာဒုက္တာအကြောင်းနင်းနေတော့အစ်မပြောလို့မရသေးဘူးနော်နင်းနေပြောလိုက်မယ်အ useState တော့လောကမှာကြီးပွားတိုးတဲကြောင်အဲ့အတွက်တဲ့အဥ္ဌာဏပံပရာထာညွာလုံလားဥ္တာဟအဖြစ်ပြေစုံတဲ့ပုဂ္ဂိုလ်နဲ့ဝိရိယရှိတဲ့ပုဂ္ဂိုလ်ကိုခေါ်တယ် အဥ္ဒါနပံပရလောကဣတေမှာကြီးပေါ်တိုးတဲ့နေကြတဲ့ပုဂ္ဂိုလ်အကျိုးစားလုံလားအားထုတ်တဲ့ပုဂ္ဂိုလ်တွေလိုခေါ်တယ်။ဒါအဥ္ဒါနပံပရပြီးတော့နော်အာရကပံပရမိမိစိုးစားလုံလားရှားပွေထားတဲ့ပြည့်စုံဥစ္စာတွေကိုမပြောင်းမပြေးအောင်စောင့်ရှောက်တာကိုဘာလို့ခေါ်တော့အာရကပံပရလို့ခေါ်တယ်။သမသိဝိတာပံပရဆိုတာကကိုယ်ရှားပွေစုဆောင်းရရှိထားတဲ့ပြည့်စုံဥစ္စာတွေကိုအရှင်းနီအလဟာမပြည့်စည်ပင်နဲ့ तमस जीवित परंपरा ဝင်ငွေထွက်ငွေညတ်တာပုံစွေတာကို तमस जीवित परंपरा လို့ခေါ်တယ်လိကလျာဏမိတ်တံပရာဘဝတခုမှာမိမိအတွက်အကောင်စိုးအကြောင်းကျိုးကိုအမြဲတမ်းခွေးချန်ဆိုက်ဖြာညွန်ပြတတ်တဲ့ကလျာဏမိတ်ကောင်းသူတော်ကောင်းတွေနဲ့ပြည့်စုံနေတဲ့ပုံကိုကလျာဏမိတ်တံပရာလို့ခေါ်တယ်မြတ်စွာဘုရားကအဲ့ဒီသူရာဒုတ္တ မူရဲ့နေတဲ့သုရာဒုဒ္ဒသမမဟာတဲ့တံပရာဝိမုဒ္ဒပုဂ္ဂိုလ်လို့ခေါ်တဲ့တံပရာစလာကအခုတည်းကပံပရာ၄ပါးပြည့်စုံခြင်း၄ပါးဝိမုဒ္ဒဆာပါလဲလွတ်သွားတဲ့တဲ့အကျင်ပုဂ္ဂိုလ်တယောက်သည့်တိယပရိသန္နေကံမဇဉာဏ်ဉာဏ်ပါရှိလာသောတကိပရိသန္နေကံမဇဉာဏ်မြာပါရှိလာတဲ့ပုဂ္ဂိုလ်ပဲဖြစ်စေ။ပိုင်းဝိုင်းချင်းအပိုင်းဝိုင်းဘယ်လောက်ပဲကြီးပွားတဲ့ပုဂ္ဂိုလ်ပဲဖြစ်စေပြည့်ဆက်ကဘဝမှာ လေလာဝဲ조사အားထုတ်လို့ထိတ်တန့်တော့ရောက်နေတဲ့ပုံကိုပဲဖြစ်စေတဲ့အဲ့ဒီပုံကိုတယောက်ရဲ့နှလုံးသားထဲမှာသူရပါဏအဲ့ရဲ့သေဆာဝင်ပြီးတော့အဲ့ရဲ့သွေးသွောပြီးဟင်းဆိုလိုရှိရဲ့ဘုရားရှင်ကပမ်ပရာဝိမုဒ္ဒာပုံကိုဆင်းထင်မှပြွင်တယ်ပမ်ပရာဝိမုဒ္ဒာစတာအဥ္ဌာဏာပမ်ပရာစရာလေးတူမှာမရှိတော့ဘူး조사လုံးလားဝိရိယမရှိတော့ဘူးအားແດကပမ်ပရာကိုရှာပွေစုဆောင်တာတဲ့ပြည့်မီပြီးစီအဥ္ဇာတော့မပြောင်းမပြင်အောင်စောင့်ရှောက်ရမည်ဆိုတဲ့ပမ်ပရာ ပဉ္စိသံပရာဆိုတာကမိမိရဲ့မိသားစုအန္တရာယ်တွေကိုကာကွယ်စောင့်ရှောက်ဖို့ဆိုတဲ့အပိုင်းလေမရှိတော့ဘူးတဲ့နော်။ပေးမှသမဇိဝိတာသံပရာမိမိပိုင်ဆိုင်တာဒါမိသားစုပိုင်ဆိုင်တာပစ္စည်းဥစ္စာတွေကိုဝန်ွေထွေဝယ်လို့မြတ်အောင်ပုံဆွေမြေဆိုတဲ့သံပရာကလည်းပျက်စီးသွားတယ်တဲ့။နောက်ဆုံးကလျာဏမိတ်တသံပရာသူရာဘာနာတပတ်ကိုဘယ်ပညာရှိသူတို့ကောင်ဗာမမဘာလဲကလျာဏမိတ်တာအနေနဲ့ဖွဲ့ပြီးသကြားတာသူကိုစောင့်ရှောက်မဲ့ပုဂ္ဂိုလ်မရှိတော့ဘူးတဲ့။ဒါတွေဟာလည်းပဲလောကပစ္စည်းကြောင့်တရားမြတ်စွာဘုရားဒီမှာ သူရာဒုဒ္ဒပုဂ္ဂိုလ်သမာတိလောကပျက်စီးကြောင်တရားလို့ဟောတဲ့နေရမှာရွေးချက်တွေမြားိပ်ပါပါတယ်ပုဂ္ဂိုလ်ဒုတိယရဲ့ပန္ဍံမှာအည့်ဆွေးသွေးပြီးဟင်းဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာဘာတွေခေါပါလားမနဲ့အဥ္ဌာဏသံပရစနာမရှိတော့ဘူးဟာလာကြိုးစားလုံလားဝိရိယဖြင့်ရယူရမည့်အရာမှန်သမျာသူမရနိုင်တော့ဘူးနေအာရကသံပရတဲ့အာရကသံပရစတာကိုစျာပွဲစုဆောင်တဲ့ဤစီအဥ္စာတွေကိုအလေးအလွယ်မရှိအောင်မပြောင်းမပြဆန္ဒတကြစန့်ချောက်ဘောဆိုတဲ့ အစိစင်အားလည်းပဲမရှိတော်ဘူးလုံးဝပြည့်စုံသွားပြီတဲ့အဲ့ဒီအာရကပံပရာမှာတက်ရှိတဲ့မြင်နှမျိုးရှိတယ်နာဆွန်ကိုမိသားစုနဲ့ပတ်သက်ပြီးတော့အန်ဒရယ်ကြရောက်လာတယ်ပေါ့နော်ကိုမိသားစုနဲ့ပတ်သက်ပြီးတော့အန်ဒရယ်ကြရောက်လာရင်လည်းပဲအဲ့ဒီအန်ဒရယ်ကို봐လေကာကွယ်ဆောင်ရှောင်ခြင်းကမဆွံ့နိုင်တော်ဘူးတဲ့သူရာဘာနာသမားတိဖယားချင်းကိုယ်တိုင်းဟောရုံတပါရယ်နောက်ဗမစီဝိတာပံပရာမိသားစုမှာရှိနေတဲ့ဝင်ငွေထွက်ဝင်ကိုဘယ်လိုပြတ်တော့ပုံစွေရမယ်ဆိုတဲ့ပံပရာဟာလည်းပဲပြည့်စုံသွားပါပြီတဲ့ နာဆောင်ဘဝတန္တရာအတွက်အမတန်ကြောက်စရာကောင်းတဲ့ကလျာဏမိတ်္တမှန်ပရာဆိုတာလေးပဲသူမှမရှိတော့ဘူးတဲ့ဘဝတခုမှကလျာဏမိတ်ကောင်းဆွေကောင်းမရှိတဲ့ပုံကောတရားအတွက်ပြည့်စုံမှန်ဘဝကိုသာပန္တရာအတွက်ဆိုလို့ရှိရင်အမတန်မှကြောက်စရာကောင်းပါတယ်အကောင်အဆိုးထုံနှမျိုးလမ်းချောင်းကိုညွန်ကြညွန်ကြပြသပေးတဲ့ပုံကောစရာမရှိသေးတဲ့အတွက်ကြောင့်တန်ပရာ၄ပါးမှလွှမ်းမြောက်သွားတဲ့အတွက်ကြောင့်ဘဝတန္တရာမှာအမတန်မှပါလေ အချင်းကြီးအချင်းလေပုဂ္ဂိုလ်တပါးပါတဲ့ဒါတွေကိုလည်းပဲမြတ်စွာဘုရားဘေနိနေဟောရဒုရဒုဒ္ဒပုဂ္ဂိုလ်တယောက်အဲ့အတွက်လောကပစ္စည်းပုံကိုသံပရာဝိမုဒ္ဒပုဂ္ဂိုလ်အနည်းငယ်လည်းပဲမြတ်စွာဘုရားအဲ့ဒီမှာဟောတော်မူတာဗါတဲ့နော်လောကရဲ့သဘောတရားကတဲ့နာဂောနေနာဂောနောစပါလေနောဟာနောနေပဲပေါောင်းတယ်စိုက်ဟာစိုက်နေပဲပေါောင်းတယ်နော်ခွေးဟာခွေးနေပဲပေါောင်းတယ်အယတမဟာလေးပါလေအယတမနေပဲပေါောင်းတယ်အယတမရှိတဲ့နေရာမှာအယ မတော့တဲ့လူတန်းစားတွေကလာမှာမဟုတ်ဘူး။အယသမာပဲလာမယ်။ဒါဒါကိုပါဠိစာပေတွေမှာဂောဏိနဂောနဟဟလား။တုန်နခေနတုန်နခေါခွဲရှိတဲ့နေရာမှာခွဲပဲလာမယ်နော်လား။နွားရှိတဲ့နေရာမှာနွားပဲလာမယ်။စိုက်ရှိတဲ့နေရာမှာစိုက်ပဲလာမယ်တဲ့။ဒါတွေနဲ့ပတ်သက်ပြီးတော့ကလျာဏမိတ်္တ်ဆိုတာလုံးဝမရှိတော့ဂောဏိနဂောနသူရာဒုဒ္ဒပုဂ္ဂိုလ်သမားအတွဲ့နော်။ဒီမှာမြတ်စွာဘုရားဟိရိဩတာမကဲမင်းသွားတဲ့မထေရဘအကြောင်းကိုထပ်ပြီးတော့ဖော်ထားတယ်နော်။ အဲ့ဒီမထေရဝတ္ထထုတ်အောင်မလားသုရပါဏဒိဃာဖို့အရှင်ပါကရမထေရဆိုတာကြားဖို့ရမှာပါเนาะမကြားဘူးပါအရှင်ပါကရဖယားလက်ထဲအခါကာလာတုန်းကเนาะတကယ့်ကိုယဟန္တာမထေရမြတ်ကြီးเนาะသဠဘဉ္ညာပတ္တအဘဉ္ညာ၆ပါးလုံးရတဲ့ပုဂ္ဂိုလ်เนาะသူကသူဇာလံကိုနင်းနေတော့အင်းဩမကောင်းပြီထင်တယ်ဒါပေမဲ့အရှင်းလေးရပါတယ်เนาะသိရပါတယ်ဗျာဘိုးရောစားထားတာကို အရှင်ရပါတယ်ဗျာကြဲဟုတ်ပြီဟုတ်ပြီရှင်သာကရမထေရာကြောင့်မြတ်စွာဘုရားကဒီသူရာဒုဒ္ဒလောကပစ္စည်းဖို့အတွက်ဒီအယသမားတွေကကဘာကြီးကိုဖြစ်စေနေကြတဲ့ပုဂ္ဂိုလ်ဆိုတာကမြတ်စွာဘုရားအဲ့ဒီမှာမိမ့်ကြံတော်မူထားတဲ့ဇာလန်းလေးတွေနော်ရှင်သာကရမထေကိုယ်တိုင်းကယဟိန္ဒအပြည့်ပြီးတဲ့အရှင်ကာကာလမှာနော်ဟောပြန်ပြီးတော့ဟောကြားရတာအရှင်သာကရမထေနဲ့ပတ်သက်ပြီးတော့ဘုရားရှင်သာသနာမှာယဟိန္ဒပေါင်းပိန်းပေါင်းကတဲ့ဘနဲ့ရှိပြီးတော့ဖြစ်ခဲ့တဲ့အချိန်မှာ တဲ့တဲ့ဘွေရာပုဂ္ဂိုလ်ဆိုတာရှိတယ်เนาะအတိတိမဟာတာဝကဣတတဲ့ဘွေရာပုဂ္ဂိုလ်အလုံးအပါနဲ့ဘယ်လောက်เนาะ80အဲ့ဒီအပါ80ပဲရှိတယ်အဲ့ဒီချိန်မှာတပားအပါဝင်ဖြစ်တဲ့ပုဂ္ဂိုလ်ကဘယ်လိုတုံးသူရာဒုဒ္တာဖြစ်ခဲ့မှုသောအရှင်ဗာဂတမထေသူအကြောင်းကိုမြတ်စွာဘုရားပြန်ပြီးဟောတာเนาะနောက်ပိုင်းဆုံးမှာလည်းပဲယဟနာထေမှာဘယ်ဆိုင်ထိရောက်သွားလဲဆိုတော့ဘုရားရှင်ကငါဘုရားသာသနာထေမှာကရေနဲ့ရှိပြီးတော့ယဟနာပုဂ္ဂိုလ်တွေရှိတဲ့အခြေအခြေကဗာเนาะ ဣတ္တဒေဝေယပုဂ္ဂိုလ်သူဘေဣတ္တဒေအမှရာခဲ့လဲဆိုလို့ရှိရင်ဣတ္တဒေကံဘေခဝေမမပါဝဂနာဘေကုံနာဣတ္တဒေကံဘေခဝေမမပါဝဂနာဘေကုံနိုင်တေဇောဟဒေနော်တေဇောဒါတုကုသနာယတိတံပါကတော်အဲကောတို့ပါဠိတို့တိကအာယုဖြစ်ပြီးတော့ရွေးချယ်လိုက်တာပါဠိငောကကြက်မှတ်ပြီးပြတာပါဠိကိုပြန် you be he so ya khlout dai de ale tha ma chi bu ak a that ji la lo chain de no khlout dai u sa ga ko ko ma jin na bu parai ta de no nge rung a ba li je bi ye so lo chi ye ta lo ma ko du ta chat du thu da wa ta na ga ale phi ni akhu ta ma ni ma let thi ya ba la de de no akhu ta ma ko chet ma bi bi ta ba li akhu yoe de ka khlout dai chin de ma jin na bu ma jin na lo bian yoe ya ma bo no ida de ga ba ga we ma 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 wa ga na ba khu na de so da ru ku ta la na ya rai ta ba ga do တဲ့မြတ်စွာဘုရားကငါရင်ရှိသရံများတော့တဲ့သာဝတိစေတော်မှာပါဒနာထေးမှာရောက်ရှိလာကြယဟန်တို့ထေးမှာတဲ့အတော်ဆုံးပုဂ္ဂိုလ်ရှစ်စေကိုနော်အရန်တို့အဖက်ကအတော်ဆုံးပုဂ္ဂိုလ်လစ်စေရွေးပြီးသက္ကလနော်အေတတပေးတဲ့နေရာမှာစေတန်ကရမထေကိုတေဇောတာကိုကုတလဏတေဇောကပိုင်းကိုပွားများတဲ့နေရာမှာတေဇောကပိုင်းနဲ့ပတ်သက်ပြီးတော့လိန်မှာကျွမ်းကျင်တဲ့ပုဂ္ဂိုလ်ထေးမှာငါပြဘာသာရာမှာငါပြကလို့ရအသာဆုံးပုဂ္ဂိုလ်သည် ຂໍ દી ຕາກະດາດမທີແດ່ເນາະມັດສວາພະຍາກະອິເຕດແດ່ໄວອဲ့ດີອິເຕດແດ່ມວຍຢາດໍຕາກະດາດမທີອຈົ້າໂກມັດສວາພະຍາກະໄດ້ປຽນບີຫໍດະແດ່ຕາກະດາດမທີກະໄດ້ໂຕຍານະພິພິປໄໄນມາຊັ້ນເຫູການີ້ຫໍດວ່າແດ່ອຈົ້າຢາໄດ້ອັນນັ້ນຄັດຈင်းຈင်းແລ້ວບຶ້ຍຊັ້ນບິ້ວວ່າແມ່ເນາະອဲ့ດີຕາກະດາດမທີສໍວ່າກະບຶ້ຍເນາະດີພະຍາວາທະນາທີ່ມາກໍຝັນບີໄປມຍາພິເຂດໄດ້ ကဘောတ िका ဆိုတဲ့ရွာတရွာပေါ့နော်အဲ့မှာအမ္ဗတိတ်္ထနဂါပြည့်ပန်ဆိုင်နဂါလို့ခေါ်တာပေါ့အမ္ဗဆိုတာကပြည့်ပေတိတ်္ထဆိုတာကဆိုက်ကန်းအမ္မတိတ်္ထနဂါဆိုတဲ့နဂါကြီးတကောင်ရှိတယ်လူတွေကိုတတို့တို့ဒုက္ခပေးတယ်အဲ့ဒီနဂါကြီးရှိတဲ့အမ္ဗတိတ်္ထဆိုက်ကန်းကမြတ်စွာဘုရားနဲ့အတူရောက်လာတယ်မြတ်စွာဘုရားကကြွားတော်ရနောက်ပိုင်းသာကရမထေရောက်လာတယ်အဲ့ဒီသာကရမထေကအဲ့ဒီအမ္မတိတ်္ထနဂါကြီးကိုတေစောကပိုင်းဝင်စားပြီးတာကလာဆုံပါသည်အတွဲကြောင့် ပါကဒံမထေရ်ဆွမ်းရည်ကအဲ့ဒီကဗောတိကအမ္ဗတိဋ္ဌနေယာဌာနမှာသူ့ရဲ့ဂုဏ်တဲ့တွေကအမတံမှာလှုံးမောလာတဲ့အဲ့ဒီကနေပြီးတော့မြတ်စွာဘုရားနဲ့တကွခရီးဆက်ကြတယ်ဗောခရီးဆက်ကြတော့အရှင်သာကရမထေရ်ဂုဏ်တဲ့န်းကအဲ့ဒီအမ္ဗတိဋ္ဌနဂာကြီးကိုဆုံးမတဲ့တေဆုံးကပိုင်နဲ့ပတ်သက်ပြီးတော့ကြွင့်ကြလိန်မာတဲ့နေယာမှာမြတ်စွာဘုရားကလိုရင်အပါဆုံးဆိုတဲ့အတဲ့တဲ့ဝိမရမီဗောသူ့ရဲ့ဒီဇန်လမ်းအကြောင်းလေးတွေကိုပြန်ပြီးအရင်ပြုစိုက်ရှဲပါတယ် လမျစမာကောမပကရောသွက်ကာရောသ်ခရတ်အရစုကပသ်စပ်ရစအတကကသမတမမအရောလု်တ်နအရနောလ်သပစာပက်ကကစပတောရသရစကောပါတ်နောက်အ်ကကကစတ်စ်ရထ်ပတ်ကသစာပ်ိုမြောတ်က်အည်။ ဘာန <im> ာမတိကောသံဘီတော့ရောက်လာတဲ့အချိန်အခါကာလမှာကောပံဘီကတာကရကမတွေဟောလားတာကရမတိရဲ့ဂုံတန်းကိုကြားတယ်အဲဟောမှာကောပိုတိကယွာမှာအဲ့ဒီအမ္ပဒိဋ္ဌတေးပင်ဆိုင်နဂါးကြီးကိုဆုံးမတဲ့နေရာမှာဘုရားရှင်ရဲ့ကိုးစားသူကိုတိုင်းဆုံးမခဲ့တဲ့တွေကြောင့် ဒီတာ గర မထေရေဂုံတန်းတွေလွှမ်းမိုးတည်တွင်ရန်ကိုမန်မီကတာ గర မနဲ့တာ గర မထေကိုဖူးရှင်လိုလာလက်ကြတာအဲ့ဒီဖူးပြီတော့တာ గర မထေကိုဥတိုက်ပြီးတော့ရှောက်တယ်အရှင်ဗျာဗာမြအလိုရှိတော့အရှင်ဗျာတော့အလိုရှိတဲ့အရာကိုတပည့်တော်တို့လှူပရစေတို့ရှောက်တာကဘသူ့ကိုရှောက်လို့တာ గర ကိုရှောက်တယ်ဒါပေမဲ့စာပေကြီးတွေကဂျမ်းကနေပြီးရှင်တာ గర ဗဇမဟာလေယာဘူးသူကဂျမ်းကဝင်ပြီးတော့ပြောတယ်တို့ရအယတမတွေကိုတို့ရဗာပြောဖုံးဆုံးလို့ရှိရဲဒါကြတော့ယမ်းတို့အတွက်ခမရတို့၆တဲ့နေရာမှာ အမှန်တရားခဲ့တဲ့အရာ၊ရှားပါတဲ့အရာ၊ယမ်းတိုတိုနှိပ်တဲ့အရာကိုလုတန်းပါအဲ့ဒါအကောင်းဆုံးပါအရှင်မြတ်ပါတယ်လေဆိုတော့ရှင်သာကရမပြောရရဘူးစပဲ့ဣတီကပြောတယ်ဟုတ်လားသူကသာပြောလို့ဆက်ကပ္ပိုတိကအမြင်ရှိသောအဲ့ရဲ့လုတန်းလိုက်ဒါတွေဟာယမ်းတိုတိုတို့ရဲ့နေရာတိုင်းမှာမရနိုင်တဲ့အရာခမရတို့ယူဟာကဒီနေရာမှာတိုတိုပေါ်ပါတယ်အဲ့လိုပြောတော့စပဲ့အရာတော့ပြောတာကအတေယူဝေးတက္ကရာဒီတက္ကရာတွေကအဲ့ဒီဆောင်းငံ့ကြွားတဲ့ယဟန်တို့အဲ့ရဲ့ပဲလောင်းကြတယ်အဲ့လေဆောင်းလောင်းလားတော့ အဒိရှင်ကမပုရမရေယပါနေပါစိတ်တျံဆိုတဲ့ဒီတိုက်ခါဘုတ်သူရပါဏဒီအည့်ရကိုတော့လို့ရှိရင်ညတို့တွေပါဆက်ရမပင်းစီဆိုတဲ့ဒီတိုက်ခါဘုတ်ကိုမြတ်စွာဘုရားမပြည့်ညရာသေးဘူးပိုက်ခါဘုတ်မပြည့်ညရာသေးတဲ့အတွက်ညတို့တွေအတ္တလမန္တလာဘူးဆိုတာကိုလည်းဘေပုဂုံမှာမသိနိုင်ဘူးမသိနိုင်တဲ့အတွက်ကြောင့်ရှင်သာကရမထေအပဉ္စငားပါရထားပြီနော်လောကီအပဉ္စငားပါရထားပြီအဋ္ဌဝိဒအပဉ္စငားအစရှိတဲ့ဒုက္ခဖန်ဆင်းတဲ့ပဉ္စငားတွေအလုံးရထားပြီ တေစောကနိုင် oleh ကောင်းကောင်းဝဝဖယားကလွယ်လို့ရှိရင်သူပါပါလဲစွန့်ရည်ထဲစုံပွားများအားထောက်နိုင်တဲ့ဘုက္ကိုဒါပဲမဲ့အဲ့ဒီကောသံဘီရောက်တဲ့အချိန်အခါကာလမှာဆဗေကေရဟန်းတော်ကညံတော်တွေတဲ့အမတန်မှရခဲ့တဲ့အဲ့ဒီအယက်ကိုလောင်းလို့ရတာကပိုကောင်းမထင်တယ်တခါကြီးတို့ဆိုပဲသူကကြောက်တယ်အဲ့ဒါနဲ့တခါတွေကနေဆိုင်နေတဲ့စွန့်လောင်းရဘာဖြစ်လာလဲအယက်ပဲလောင်းရတယ်နော်အဲ့ဒါနဲ့ကောသံဘီမှာအဲ့ဒီသာဂရမထေကြီးကအဘလောကိအပညာရတဲ့ဘုက္ကိုအယက်ပောက်ပြီးတော့မူ เจ้าก็ไม่ยอดออกหละญัสวาพยาดิเพาะกောသိตาอวมาနေပြီးတော့ตระเรงຕົ้งတော့หมูတယ်โพธาภิตากระมฤေก็မျိုးธีก็နေပြီးတော့เจ้าก็ไม่ยอดออกမျိုးရဲ့อสอเปิญแผ่ยอดตีน่ะแต่เพียงเนี่ยโทเลยกายไอ้ตระเรงพญาชินทร์น่ะยอดญัสวาพยาก็ไกลยันโดโดโหมาตากระ जी วงเล่เนี่ยပြီးตွားပြီးတော့ขอじゃဆိုด้วยပြီးတော့ขอล่ะญัสวาพยาแผ่ก็อู้ต่ิบပြီးတော့သူก็ชะถ่าတယ်เนาะก้องต่ิบပြီးတော့ชะถ่าတယ်ဒါแม้ญัสวาพยาแผ่ก้องต่ิบပြီးชะถ่าတော့ตระเรงตากระหมูไหล่ပြီးတော့บ่ผิดหรอกพญาชินแผ่ก็ ခြေထောက်ရောက်သွားတယ်။ခေါင်းကပဲဖြစ်နေတယ်ဒီဖက်မှာ။ဟာလာပြိတ္တာကမခေါင်းကရောက်နေတယ်။မြတ်စွာဘုရားခြေထောက်ယူထားတယ်။ကြိုင်မြတ်စွာဘုရားအဲ့ဒီအချိန်မှာမူးယိုနေတဲ့အရက်မူးနေတဲ့ရှင်သာရကမထေ။အဋ္ဌိဝိရအပဉ္စအသောလောကိအပဉ္စငါးပါးကိုပိုင်းဆိုင်ထားတဲ့ဗာဂရမထေ။တဏှိအခြင်းဆိုလို့ချင်းတေစောကတိုင်းကိုဝင်စားပြီးတော့အမတ်တိတ်္တဆိုးတဲ့တေယျမန်ဆိုင်ငကားကိုနှိမ့်နဲ့ပိနေတဲ့ဆောင်းရီတိုက်တိနဲ့ပြေ송တဲ့မထေ။ တနေ့အပြင်မြတ်စွာဘုရားကိုယိုသိတဲ့နေရာမှာလည်းတခြားပုဂ္ဂိုလ်တွေမတုကာနဝနိင္ဝါဒမင်္ဂလာနဲ့ပြစ်စွန်နေတဲ့ထိုင်တဲ့မထေအခုအရမုလာတော့ဖယားကိုလည်းယိုသေးမှာမသိတော့ဘူးနော်ခြေမှန်းကောင်းမှန်ပဲလှထားမှန်းလည်းမသိတော့ဘူးအဲ့ဒီအချိန်မှာမြတ်စွာဘုရားကဂေါတေရုံကြောင့်မှတာကရမထေဖယားဖက်ကိုခြေတော်နှကြောင့်ဆဲပြီးတော့နေတဲ့မုနေတဲ့မထေမြတ်ကိုနော်အတတက်မရသေးဘူးမပေးသေးဘူးအဲ့ဒီအချိန်မှာလက်ညှိုးထိုးပြီးတော့မြတ်စွာဘုရားကပရိဒတ်လေးပါပြောပရိဒတ်လေးပါ ရန်ငါသိတယ်ဗျာများတော့တဲ့ဟောဒီတာကရမတရားငါဘုရားဗာဒနာအသေးဆိုရောက်လာတဲ့အရှင်ကပဲစားပြီးတော့ငါဘုရားဘောမသာမဟုတ်ဘူးပရင်သုံးဘောတမဲကပရင်သုံးဘောဘောမလေးကာရဝနိငဝတာမင်္ဂလာနဲ့အညီနေတတ်ထိုင်တတ်တဲ့ပုံကိုဒီကနေအရက်ဝင်သွားပြီသူပိုက်ထဲမှာအခုသူပဲလို့နေသေးပုံပဂတိဆိုင်ရှိသေးလားမရှိတော့ဘူးဗျာတဲ့ငါဘုရားဘောမကရိုသိမှုရှိသေးလားအခုငါကိုရာကိုခြေတော့ပေးထားတယ်ဟုတ်လားကောင်းခါတိုင်းဥပေါင်းနေပဲ အမြေတဝရာဥဒိုက်နေတဲ့အခုငါဖရဲကဥမဒိုက်တယ်ဘူးခြေထောင်းနေပဲခမ်းချတယ်အခုအချိန်မှာဂါရောဝအနိဝါဒမင်္ဂလာစတာသူ့မှာမရှိဘူးနဂောကတေဇောကတိုင်းဝင်စားပြီးတော့ကြွညာလိန်မာတဲ့နေရာမှာငါဖရဲကလိုရဲ့တာဝကထိမှာအသာဆုံးပုဂ္ဂိုလ်တစ်ပါးပါတဲ့ဒီကနေ့ရဲ့သေဆောင်ပြီးမူယူတဲ့အချိန်ကာလမှာဗတေဇောကတိုင်းမှနေမဝင်စားနိုင်တော့ဘူးနဂါကဆိုဆုံးမဖို့ဆိုတာကအသာအစိတ်မရှိတဲ့တီကောင်ကိုတော့မှဒီကောင်မဆုံးမနိုင်တော့ဘူးတဲ့နော်ဘရကျန်ကအဲ့မှာသုရာဘာနာတိုက်ခါဘူးပညာဖို့အတွက်ဒီဆန်းလန်းလေးကိုထောက်ပြတယ် တရားマイဇဗျာမြတို့မူရဲ့စေတတ်သောအယဲ့သေးသာသည်ပင်ကိုယ်ကမွေးရာပါဥနောက်ကိုဖြစ်စီတတ်တဲ့ပဋိအမြင်တန်ရှိနေတယ်အဲ့ဒီအယဲ့သေးဆံဝင်သွားတဲ့ပုဂ္ဂိုလ်တရားနဲ့နိုင်ငံတစ်ခုတေဆောက်လို့မရဘူးဒီတော့ဥစဉ်တော့နိုင်ငံမှာအမတ်ဖြစ်လာမယ်ပုဂ္ဂိုလ်သမဏဖြစ်လာမယ်ပုဂ္ဂိုလ်တွေတည်းနဲ့သတိပေ့ရှင်လိုဒီဆိုင်လန့်မှာထည့်ပြီးဟောရတာနော်ဖယားကတော့မကိမစိုက်တတ်ဘူးဆိုတော့ရန်နိုင်ငံကိုသူဘာဘာကိစိုက်မှမဟုတ်တော့ဘဲနဲ့နော်ဒါကြောင့် ပင်ကိုပကတိဘယ်လောက်မဲ့သင်ရှင်းစံကြတဲ့ပက္ခုဖြစ်စေကံမှုလေအပေါက်ပြန်မှလို့နော်အခုတော့စာပေကြီးတွေနဲ့ပေါင်းပြီးတော့နော်အယက်သေးစာဆိုတာကလေတိုက်ခါပေါ်မြင်ရတာမှရှိသေးရဲ့အယက်သေးစာတော့မြင့်သွားတဲ့တာကရမထည့်ဦးနာပကတိပင်ကိုကတည့်ရဲ့ပဋိသန္ဓေကံမစဉျဉာဏ်ပညာပါရှိလိုက်တထိုင်လေးနဲ့ပွမ်းမြအားပြုတ်ကအထောက်လို့လောကီအပညာရရှိနိုင်လာတဲ့ပက္ခုတရားသည်ဒီကနေအယက်သေးစာဝင်သွားတဲ့အတွက်ကြောင့်ပကတိစိတ်တွေပြတ်ကုန်ပြီငါဖျားအပေါ်မှာရောသေးရမှန်းလည်းမသိတော့ဘူးတဲ့နော် နာရဒဆုံးမနိုင်တဲ့စွမ်းရည်တတ်ติရှိတဲ့ပုံကိုပဲဖြစ်စေကံလို့လည်းပဲအစိတ်မရှိတဲ့တီကောင်တော်မှသူဆုံးမနိုင်တဲ့စွမ်းရည်တိုက်တယ်မရှိတော့ဘူး။ဒါကြောင့်ယန္တောမြတ်တင်နဲ့ပသက်ပြီးတော့သူရာမေရယပါနေပါစိတ်တိရန်ဆိုတဲ့ဒီတိုက်ခါပုံကိုမြတ်စွာဘုရားညညတော်မူခဲ့ပါတယ်။ဒါလားဆိုရင်ဥဇန်တော်ပရိသတ်တွေနော်ပါဂရမထေနဲ့ပသက်ပြီးတော့ မေကိုကဟိလိဩတ္တပဆိုတဲ့လောကပါဠိတရားကိုလက်ကန်ခံပါပုဂ္ဂိုလ်ဖြစ်စင်ကမူလည်းပဲအပေါင်းအသင်းမှလို့နှလုံးသားထဲမှာအဲ့သေးသာဝင်သွားပြီးရေဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့နှလုံးသားအလုံးပြည့်စီပါတယ်။မံပရာလေးပါမလွံ့မြောက်သွားတယ်ဟုတ်လား။ပြီးမှတခါခင်ယောတော်မှမယိုသေးတော့ဘူးအဲ့မှာမှကြောက်စရာကောင်းတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားကသုရာဒုတ္တတပါးနဲ့ဟောပါတယ်။နားထ ru ကြံသေးတယ်။အဲ့ဒီဒုတ္တပြီးသွားပြီ။ သုရဒ္ဒဋ်းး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  အထာဒေါက်တော်လောင်တာလွန်ကျူးကစားမှုသည်ဖြစ်၍လိုင်တန်လိုင်တန်ရရှိသည်များရရှိသည်များပန်ဆိုင်ထားသည်များပြည့်စုံသောဇာကိုဝိနာအကျိုးဒီအလဟုံးဂျုံဒီပြစ်တိုက်ဘာ이고ပြစ်ဒါလေးမရှိတဲ့မျိုးတန်တော်သောလောင်နံကျူးသည်အတွဲကြောင့်ပန်ဆိုင်ထားတဲ့ပြည့်စုံသောဇာကိုအကျိုးမရှိအရှင်းအလဟတ်သာ เจสีတချင်းဟာလည်းပဲปราภาวะတော့เจตระစေစေံဆုံးသိယုံယံဆောက်ယုတ်ပြည့်စီရှင်မူခังအကြောင်းတရားပါပဲဒီတတ္တိယလေငါပိတ်ထေမှာပါတာကเอกဒုတ္တာတဲ့เอกဒုတ္တာဆိုတာเอกဆိုတာကကြွေအံလောင်တန်းဖဲဝိုင်းဒီပါလေအကုန်လုံးပါသွားတာပေါ့အဲဒီလိုเอกဒုတ္တာကြွေအံကျူးသူလောင်ငစားကျူးတဲ့ပုဂ္ဂိုလ်မျိုးကိုပါဠိမှာเอกဒုတ္တာလို့ခေါ်တယ်ပကတိပင်ကိုသဘောအပြင် အဘိစေနေတာမျိုးမဟုတ်ဘဲဒုက္တာဆိုတာအစွမ်းရောက်သွားတယ်လို့ခေါ်တယ်။အဲ့ဒီအခဒေါဒ်ကလန်ဒန်လွန်ကျူးကစံပြူတဲ့ပကောတွေဟာမလေးရှားပြည်မှာအခဒေါဒ်။အဲ့ဒီအခဒေါဒ်နဲ့ပတ်သက်ပြီးတော့နော်ဒီအပိတမသဘောတရားယထာတာဖွင့်ပြတာကအခဒေါဒ်ပကောရဲ့နှလုံးသားဟာတဲ့နော်။အဘိဇာကဲနေတယ်တဲ့။ བྱ ာ바ရအဘိဇာသဘော ကိဉ္ောင်နေပါတယ်ဗျာပါဒကိဉ္ောင်နေပါတယ်ဒီတရားနှစ်ပါး ਨੇ အိမ်မအထာရတိဖွင့်ပြတယ်အထာဒုံတာလောင်တံကစားတဲ့ကျွေးအံကစားဖို့ဝါဒနာပါတဲ့ပုဂ္ဂိုလ်တယောက်ရဲ့နှလုံးသားထဲမှာဘသူကနေရယူထားတာလဲဆိုအပိ္ပ္ပာဗျာပါဒအပိဓမ္မသဘောတရားနှမျိုးရှိပါတယ်လောင်ကစားဝါဒနာပါတဲ့ပုဂ္ဂိုလ်ကိုပါဠိစာပေမှာအခါဒုံတာလို့ခေါ်တယ်အဲ့ဒီလောင်ကစားဝါဒနာပါတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာမြတ်စွာဘုရားကတိုက်မိတဲ့ရှင်ညံတော်မြတ်မှန်းပြီးတော့နှလုံးသားကိုဖျက်ချလိုက်တဲ့က ပါတရားရတဲ့အိတ်နေတော့အပိဇာယံ བྱ ာပါရရအပိဇာစတေဂောောက်ရင်ပါလေလောဘ བྱ ာပါရစတေဂောောက်ရင်ပါလေဒေါသနော်လောဘနဲ့ဒေါသဒီနှစ်မျိုးနှလုံးသားထဲမှာလွှမ်းချုပ်ထားပါတယ်တဲ့နော်ပါဠိကဗျာထဲမှာမပေါ်လွေသည်အတွင်းကြံတဲ့အဘိဓမ္မာအထာဂရတွေ ਨੇ တွေးပြီးတော့ဦးစင်းလေးမှာဖွင့်နေပါတယ်အကဒုဒ္ဒသို့တဲ့လုံနံကစားလွန်ကျူးနေတဲ့ပုံကူတရားနော် အဲ့ဒီပုဂ္ဂိုလ်ရဲ့ပန္ဒန်မှာအဘိဇာဆိုတဲ့သဘောတရားနဲ့ကြာပါရဆိုတဲ့သဘောတရားလွှမ်းမိုးထားတတ်ပါတဲ့ဘယ်လိုလွှမ်းမိုးထားတာလဲဆိုလို့ရှိရနော်အဘိဇာလောင်းကစားရဲ့ဆိုကားပဲနော်သူများပိုင်ဆိုင်ထားတဲ့ပြည့်စုံအဥ္စာကိုဖြန့်လန်းကနေပြီးတော့ငားရရအောင်ယူမယ်ဆိုတဲ့သဘောတရားနဲ့လောင်းကစားကြတာပါတဲ့နော်ကိုယ်ပန္ဒန်မှာရှိနေတဲ့လုံလဝိရိယပညာပတိအစရှိသည့်ဖြင့် ကျောစားအတဝိမှာဘဝတခုကိုတည်ဆောက်မယ်ဆိုတဲ့ပုံစံမျိုးမရှိဘဲနဲ့အဘိဇာသူများပိုင်ဆိုင်ထားတာပြည့်စုံဥစ္စာကိုမတောမတရားလောဘရှိရှိပြီးတော့ဖြတ်နှက်ငါးရအောင်ယူမယ်ဆိုတဲ့သဘောတရားနဲ့လွန်ကစားကြတာပါတဲ့ပြီးမှကြာပါတာကိုပဲရချင်တဲ့သူများကိုတော့ဘယ်လိုပဲဆွန့်ຊုံမျက်စီမျက်စီသူများမျက်စီသွားတာကိုသူထိတ်မတွေ့ဘူး။ဒါကြောင့်အဲ့ဒီလွန်ကစားနေတဲ့ပကုတ်ရဲ့နှလုံးသားထဲမှာငါပြတ်ပိုက်မိတ်တရွှေညံတို့ပြန်နှမ်းပြီးကြိတ်လိုက်တဲ့အခါမှာအဘိဇာသဘောတရားနေရာယူနေတဲ့ ပြဘာရာဆိုတဲ့ဒေါတာကလေနေရာယူနေတယ်တဲ့။ဒါကြောင့်အဲ့ဒီအပိဿာနှလုံးသားပြဘာရာနှလုံးသားဖြင့်အသက်ရှင်နေကြသောအခဒေါတအမီးရသောလောကစပက္ကောရိဟာရရက်ရလိုက်ကြတော့ပိဿမဘုရားမှာနိုင်လျင်ယံချင်းပူပန်ဆိုတဲ့ဆောင်ဘုတ်တခုကြာထွက်လာတဲ့နိုင်လျင်ယံချင်းပူပန်လောကစလောလောခုကနိုင်ရင် ပါပြသွားတာရံသူပေါများတဲ့ရှုံးတဲ့ပက္ခကမကျင်တဲ့ဘုက္ကိုတနေ့နဲ့တရှင်မှာဗါလဲရံမူတတ်ပါတဲ့ရှုံးဘူးပါတဲ့ကိုပိုင်ဆိုင်တတ်တဲ့ပြည့်စုံအရာတွေကကိုကလောကဆာလုံးလို့ရှုံးသွားပြီးရေဆိုလို့ရှိရလဲမိသားစုရဲ့နောင်ရေးအတွက်ဗါလဲပူပန်ရတဲ့ပါတဲ့ဒါကြောင့်နိုင်လျင်ရံရှုံးပူပန်ဆိုတဲ့ဆောင်ပေါသည်ဘသူအတွက်လဲအခဒေါဒ္ဒသမအွဲ့ဒါကြောင့်လောကဆာဝါသနာပါသောပက္ခတယောက်အွဲ့ တက်ငယ်နလုံး बारे မှာအဘိဇာခင်ောင်းနေသည့်အတွားကြောင့်မနောကံမဆိုင်ကျေတော့ဘူးပြဘာတာခင်ောင်းနေသည့်တော့ကြောင့်မနောကံမဆိုင်ကျေတဲ့ဘူးအခဒေါဒ္ဒပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာမနောကံပြည့်စည်နေသည့်အတွားကြောင့်အဘိဇာဆိုတဲ့လောဘကြောင့်ဖြစ်ပေါ်လာတဲ့သောဆိုကြတဲ့အကောင်လုံးဖြစ်ပေါ်လာရတဲ့เนาะအခဒေါဒ္ဒကသောလုံးအကောင်လုံးဆုံးယုံသွားပြီးအဘိဇာတပေါ်တရားရှိနေသည့်အတွားကြောင့်သုတန္တမှာ၃0ရာမရှိရင်အဲ့ဒီအခဒေါဒ္ဒလောကစာသမားတွေကမလိုရမှာလေ ပြာလန်ကနေပြီးတော့ကြံစည်တတ်ပါတယ်တဲ့နော်ပြာလန်ကကြံစည်ပုံလေးတွေကိုမျက်မှောက်ခိုက်မှအများကြီးတွေးရမှာပါဥစဉ်တို့ရန်ကုန်မြို့ထိပ်မှာပဲဥစဉ်တို့နဲ့မကံရမကဲညောင်တွေကနော်ဒီအခါဒုဒ္ဒလောကစာကြည့်လို့နှလုံးသွင်းလုံးတွေချုံးလို့ဆိုပြီးတော့နော်ဆက်เสียပြဲเสียမရှိသည့်အတွက်ကြောင့်ကိုယ့်ရဲ့အတူကိုယ်တော့မှဟာလားအိမ်ခမ်းထိပ်မှာကြိုးတုပ်ပြီးတော့ပတ်ထားတာတွေတွေးရတယ်နော်ဒါတွေကဥစဉ်တို့မျက်ဝါးထင်ထင်ဒီမှာရန်ကုန်ရောက်ပြီးမှကြုံကြရတာဒါပွန်းပွန်းလန်လန်ပြောရမယ်နော်ယေဇယဲဒါနာကပေါ်တော့သိရုံပါပဲ အဲ့ဒီအခါတော့ဒါလုံးဝစကျွတဲ့ပုံကိုရေဟာကိုယ့်အပေါ်မှာအမန္တန်ကျေစုများတဲ့ငငရပဲထင်းထင်းဆောင်ရှားခဲ့တဲ့တို့ချိုတိုက်ကြိတ်ခဲ့ကြတဲ့ဒီလိုပုံကိုရေကျေစုတရားတော်မှာမထောက်ဘဲနဲ့ဗာလဲကိုယ့်ဖက်ကဒုက္ခရောက်နေတဲ့အချိန်အခါကလာမှာသူများကိုမငဲ့ပေနဲ့ဗာလဲလက်တလုံးဖြေးရှင်းဖို့အတွက်တကိတ်ကိုသွေးရင်ဖိုင်ရင်ပုံကိုရေကိုတော့မှဗာလဲအဆုံးစီရင်ဖို့တန်ဝံမလေးဘူးဆိုတာကိုလည်းပဲဦးဇင်းနဲ့မျက်ဝန်းထဲနဲ့တွေ့ရပါတယ်ဖယားရှင်ကတော့ ဧခဒေါတ္တပုဂ္ဂိုလ်သမယံနှလုံးသားကိုငါမယားတိုက်မိတာชวยญันติหุตာမှန်ပြောင်းကြည့်နဲ့ထိုးเจိလိုက်တဲ့အခါမှာအဘိဇာသဘောတရား၄နှလုံးသားထဲမှာအပြေဝရှိနေတယ်။ယာဘာဒသဘောတရား၄နှလုံးသားထဲမှာအပြေဝရှိတယ်။အဘိဇာသဘောယာဘာဒသဘောဒီတရားစုံနှစ်ပါးနှလုံးမချုံထားသည့်အတွက်ကြောင့်တဲ့အဲ့ဒီအဘိဇာကြောင့်သူမြတ်ဥစ္စာခေါ်ရမှာလေတောင်ဝမလဲတော့ဘူးဒါမျိုးတွေပေါ့နော်ယာဘာဒသူမြတ်ကို ပတ်ပြရမှာဟင်းပန်းရမှာလည်းပဲတောင်းဝမလေးတော့ဘူးဒါကြောင့်အခဒေါတ္တဆိုတာလည်းပဲလောကပစ္စည်းကြောင့်တရားပါလို့မြတ်စွာဘုရားကမိကြားတော်မူတာပါတဲ့အဲဒီကနေအဲဒီကာထာတပုတ်ချင်းမှာဒီနည်းဟောလိုက်တဲ့ကာထာတပုတ်ချင်းမှာဦးဇင်းတို့ပြဋ္ဌာန်းတဲ့အာလုံးအကျဉ်းချုပ်လေးလို့ရှိရင်တေအဋ္ဌိဒေါတ္တမိမမြင်းလင်းခဲမလွန်ကျူးလိစ္ဆာမှုခြင်းတိလောကပစ္စည်းကြောင့်ကာမေသူမေသနာကံကိုဝေဝေကရှင်းပြပြီးတော့အဋ္ဌိဒေါတ္တပမာအချိန်မှလွတ်အောင် သူရကောင်းလက္ခဏာနဲ့နေထိုင်ခြင်းသည်လောကကြီးပွားချမ်းသာကိုဦးစံတော့ဟောခဲ့ပါပြီဝတုစာအကြောင်းတင်တယ်လည်းပဲအကောင်အောင်ထည့်ပြီးပြောခဲ့ပါပြီသူရဒုဒ္ဒမူရဇိနာမပိယတိယတောက်ကျုတဲ့မူရဒုဒ္ဒသမဟာလည်းပဲပံပရာ၄ပါးမှာလွန်မြောက်နေပြီဖြစ်သေးချာဘဝတခုမှနားမထူးနိုင်ဘူးကလျာဏမိတ်တ္တမံမရာခောင်းပွားသည့်တို့ညာပံပရာတခြားလုံးမှာသူတို့ဟာဘယ်လိုဒီဆုံးရှုံးမျက်စိမဲအဲ့ဒီသူရဒုဒ္ဒသမထရဲ့ပဂတိဆိုင်ရာလွန်ပွားသည့်တို့ညာ ဘဝတကုမအမ်မတန်မှကြောက်စရာကောင်းတယ်ပါမန်ပက္ကုကိုမစော်ထားပါနဲ့ကပ္ပတသိဘဒုမုံတရဖခင်သာသနာတုန်းကပဲ ਨੇ ဆုပာနာတဲ့ဒီတာကရမထေလိုပက္ကုနောက်ဆုံးဘဝမှာဧကံမုတ်ချဖခင်သာသနာမှာယဟန္တာဖြစ်မိအေတတဲ့ဘွဲရပက္ကုရှင်သာကရမထေရနှလုံးသားကိုတောင်းမနော်ဒီသူရာမာနကဖြစ်စီတယ်ဆိုရယ်ပါမန်စုကြည်ပံမုံသောလူဒန်းစားရဲ့နှလုံးသားထဲမှာဒီသူရာဒုတာအမ်မတန်မှကြောက်စရာကောင်းတယ်ဆိုရဲကြောင့်လည်းပဲ ဒီနေ့တရားဝ회ကနေပြီးတော့နှိတ်ချုပ်ပြီးတော့မာမကယူတိုင်းရမယ်။ပြီးမှအခတ္တတုဒ္ဒနောက္ကဇဝါတနာပါဒပုဂ္ဂိုလ်တွေကိုမြတ်စွာဘုရားကတည့်ရခွေးလိုက်တဲ့အခါမှာနှလုံးသားထဲမှာပါတွေ့တော့အဘိဇ္ဇာဟော်မို့နေတဲ့ယာဘာဒဟော်မို့နေတဲ့အဘိဇ္ဇာဟော်မို့နေတဲ့အတွင်းကြောင်းသူမြတ်မန်ဆိုင်တတ်တဲ့ပြည့်စုံဥစ္စာမတော်မကြလောဘရှိရှိပြီးတော့အမြင့်မ်းကြံ့စေတတ်တဲ့လက္ခဏာပြည့်ညောင်းနေတဲ့ယာဘာဒကိုပဲကြည်ပေါ်ချမ်းသာခြင်းနဲ့သူမြတ်ပြည့်စုံဆုံးချုံးသွားမှာကိုလုံးဝမငေးသေးတဲ့အတွက်ကိုဆုံးညွန့်ပြည့်စုံစေတတ်သောယာဘာဒအငွေသက်လေ နောမောတာတဲ့အဒီအပဇံငွေတဲ့နှောမောတဲ့ရာဘာနာငွေတဲ့နှောမောထားတဲ့အခဒေါဒ္ဒသမားကိုလည်းဝေဝေကရှောင်းကျဲပြီးတော့နေရမယ်ဆိုတဲ့အကြောင်းဒီအထိဒေါဒ္ဒတော့သူရာဒေါဒ္ဒတော့အခဒေါဒ္ဒဒီလက္ခဏပုံမျိုးတမျိုးမျိုးပါရှိလာသောပုဂ္ဂိုလ်မိမိတို့ရဲ့မိသားစုထဲမှာဖြစ်ပေါ်လာပြည့်စွင်အဲ့ဒီမိသားစုသည်ဆောက်ရောက်မယ်ပြည့်စုံမယ်အဲ့ဒီသမားမပါဘူးဆိုလို့ရှိရင်ကိုးစ조사မညအရာသည်အကောင်လုံးအကောင်းဖက်သို့ဥတည်မယ် ဒါနဲ့မိသားစုတစ်ခုသားမဟုတ်ဘူးရက်ကွယ်မှာဖြစ်စေဖွယ်စီမှာဖြစ်စေနိုင်ငံတော်မှာဖြစ်စေအဲ့ဒီဒုဒ္တာလက္ခဏာဖြစ်စေသုဒ္ဓဒုဒ္တာလက္ခဏာဖြစ်စေအက္ခဒုဒ္တာလက္ခဏာဖြစ်စေဒီလက္ခဏာသုံးမျိုးသေးကတမျိုးမျိုးပါရှိလာတာပုံပေါ်သည်ဘယ်သောအခါမှတန့်ပြေကောင်းဆောင်မဖြစ်တဲ့ဘူးအမိုက်မဖြစ်တဲ့ဘူးဒါကတော့အာနာယပါတီတွေကို့နိုင်ငံအတွက်ရတုပေးတဲ့အချိန်ကာလမှာဒီဖျားဟုတ်တရားတွေကိုလည်းနေနေထိုင်ဆန့်သက်ပြီးတော့ရွေးရှိတတ်ဖို့လိုတဲ့ခိုင်ပညာပဲလို့ပဲတတ်တယ်ကိုကျက်စာရိတ္တအချင်းအဲ့ဒီဒုဒ္တာဖြစ်နေမတော်လောက်အောင် သူရာဒုတာဖြစ်နေသလိုအခါဒုတာဖြစ်နေသလိုကသူတို့ရဲ့အနှံ့အောင်းသားတွေမှာဟိရိဩတ္တမဆိုတဲ့သူတို့ကောလက္ခဏာကဲ့မြနေတဲ့အပိုင်ဆောင်မောမနေတဲ့ပြဘာနဲ့မောမနေသေးတော့နိုင်ငံတည်ဆောက်လို့ဘယ်လိုနည်းနဲ့မှမကောင်းဘူးဆိုတဲ့အကြောင်းကိုလည်းဒီတောက်တန်ထိပ်မှာလောကပြစီရင်ောင်းနိုင်ငံပြစီရင်တဲ့အနေနဲ့ဖျောက်ခေါ်ပါတယ်အချိန်ဥဇယ်တော့တနာရီနေ့05မိနစ်လောက်ရှိသွားပါပြီအဲကောင်တော့ဖျောက်ရှင်ကိုခေါ်တယ်ဟောတော်မူထားတဲ့ပါဠိကပြာကိုရွတ်ပြီးတော့ဒီနေ့ဓမ္မတပန်ကိုဥဇယ်သိန်းကရှုပ်ပါတော့မယ် အေဒီဒုတ်တော့သုရာဒုတ်တော့အေခါဒုတ်တော့သာယောနရောအေဒီဒုတ်တော့သုရာဒုတ်တော့အေခါဒုတ်တော့သာယောနရောလိုက်ဒန်းလိုက်ဒန်းဝိနာသေဒိတံပရာဘောတာ ము ခံတဲ့ဘိုက်ကိုပရေတာလေပါစေတံစေတံမင်းတို့လောကေမြေဝတ်တင်တွေ့မြင်နေရဟောဒီလောကကြီးတင်နေယောဘူရောကျင်ပကောသီအေဒီဒုတ်တော့မိမမြင်းနေခေမန်ရိုက်မှုလိုက်စော်ကျူးဣ full ride dog dog ရေမျိုးလွန်ကျူတောက်ဆာကျူဤအက္ခာတို့တော့လုံးကစားလွန်ကျူကစားမူဤဘိုင်ဂဝေဘရိဒ်ဝါလေးမရှိတဲ့ချက်သမိန်တို့သောထောသဘောရှိတဲ့ပကောတိလတ်တန်လတ်တန်မိဖဖဘဖဘရရှိလာသောအမွေအဥစ္စာစနိမောင်းနှန်းရှားပွဲစွဆောင်ရရှိထားတဲ့ရရှိလာတဲ့မြပြည့်စည်ဥစ္စာမန္တမရကိုဝိနာသေးတိအကျိုးမရှိပြည့်စည်စေတတ်ဤဘိုင်ဂဝေဘရိဒ်နာလေးမရှိတဲ့ချက်သမိန်တို့တန်ထောတော့ ဣတိဒ uh, ုဒ္ဒသုရာဒုဒ္ဒအခဒုဒ္ဒလက္ခဏာနှင့်ပြည့်စုံသေးတဲ့အတွက်ကြောင့်ယသီလာသောပြည့်စုံဥစ္စာကိုအချိုးမရှိအလားတဆုံးချုံပြည့်စုံခြင်းအားလည်းပဲလောကေလောကကြီးတဲ့နဲ့ပရာဘောတော်ကျဲ့တရေစေဇင်ဂုံသိင်ယွယဆောက်ယုတ်ပြည့်စုံခြင်းဘုံခံကြောင်းတရားပါပဲဒီရဲ့လားဘုရားဘုံတော်၆မှတကံပြခြင်းကိုတော်မြတ်ဒီအဘာသည်ကုရုနာရှိတဲ့ပညာအပြင်ကောင်းစွာမသွေးဟောကြတော်မူလိုက်ပါပဲတဒီအာဒု တာဒုတာဒုပါဗျာအဲဒီနေ့အတ္တိဒုဒ္ဒပြုရာဒုဒ္ဒအက္ခဒုဒ္ဒဒုသုံးဆောင်ကိုလုံးဝရှောင်ပါဟုတ်လားအဲဒီဒုသုံးဆောင်ယောဂကြီးွားမယ်ဒုသုံးဆောင်မရှောင်ဘူးဆိုလို့ရှိရင်ဒုသုံးဆောင်လုံးဆောင်ကတခုခုအင်္ဂါနဲ့ပြည့်စုံတဲ့ဘက်ကိုမလာပြေးဆိုမိသားစုကအလွန်ပြဿနာတက်မယ်နော်ဥစ္စာကြောင်တိုင်းမှလည်းပဲထိုးတူးပဲနော်အဖွဲစီမှလည်းထိုးတူးပဲနိုင်ငံတက်ရောက်တဲ့နေရာမှာလည်းထိုးတူးပဲအဲဥစ္စာတော့ paragraph အကောလာရအပိုင်6ပိုင်လောက်တော့ရှိသွားပြီမင်းအကျံဆိုရင်ဥစံအဆုံးပိုင်မှရမယ်ဒီနေ့လဝဲထူဆိုင်ကြောင့်တော့တိုက်ချင်လို့များဝဲထူဆိုင်ကြောင့်ထရင်ခီးမတွံဘူးဥစံမှာနော်အဲ့တော့ပင်ကိုလဲငန်သားတွေနဲ့ဟောရတာပိုကောင်းမယ်အထာဂရတီကာတွေကိုဩလျှို့ဝှက်တခုတခိရတယ်တော်တော်နဲ့ပြီးမှဟောပါသဘောမပေါန့်နိုင်ဘူးဒါကြောင့်အထာဂရတီကာတွေကလည်းဒီလိုနှိုက်ပြီးမဟောဘူးဆိုလို့ရှိရမပေါ်လွယ်ဘူးနော်ကြပြသက်သက်ဒီနဲ့ရွယ်ဆိုတော့လည်းမပြီးသေးဘူးဒါကြောင့်ဒီကနေ့ အဒီအဒီဒုရဒုရအကဒုဒ္ဒဆောတဲ့သဘောတရားဒီလောကပစ္စည်းကြောင်းအဒီဒုဒ္ဒုံရှောင်းကိုရှောင်းနိုင်မှသာတွင်ပါလေလောကကြီးပွားကြောင်းဖြစ်တယ်ဆိုတဲ့သဘောတရားကိုအမည်ထာဝရဏမ္မပါမှခံယူပြီးသာကလသူတော်ကောင်းလက္ခဏာနဲ့ပြည့်စုံအောင်လောကပါလာဟိရိဩဒ္ဒပါတ္တရာနှစ်ပါအမည်ထာဝရလက်ကန်ပြီးသာကလအဒီဒုဒ္ဒသုရာဒုဒ္ဒအကဒုဒ္ဒဖြစ်မှအမည်ထာဝရရှောင်းပြည့်နိုင်သောဗုဒ္ဓဘောတော်သမိတော်မြတ်ဖြစ်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ရှင်ဘုရားဘေးရန်ဆုနေပြရပါစေရှင်ဘုရားယခုဆက်လက်ပြီးတပည့်တော်မနှင့်အလုံးသောတမမိတ်ဆွေသူတော်ကောင်းအပေါင်းတို့သည်သီလဂုံတမာတိဂုံပညာဂုံတို့နှင့်ပြည့်စုံတော်မူပါတော့ဤသို့တော်ရှင်ဆရာတော်ရှင်သူစိတ်တာပြီးဝိသားအာဝင်းချတောင်းမန်ရှ िख ိုးကတော့ရံဖြစ်ပါလေရှင်ဘုရားဆရာတော်ရှင်မြတ်ပြ๋าတပည့်တော်တပည့်တော်မတို့သည်အတိတ်တန်တရားမှယခုယနေ့အတန်းအောင်ဆရာတော်ရှင်မြတ်ဤအပေါ်၌မသိခဲ့မလိမ်မာခဲ့သည့်အလျောက် ဒူဝိမေမေဂေလီအလျောက်ကာယကံဝစီကံမနောကံသုံးပါးတွင်တပါးပါသောကံတို့ဖြင့်ပြမကျူးလွန်မိခဲ့သည့်ရှိတော်မေတ္တာဖို့တာမဖြစ်ပါစေရန်ခွင်းလွပယံပထမအကျဉ်းဝင်ချတောင်းမှရှခုကြောပါ၏ကြည်အီတော်မူပါရှင်ဗျာဒုတိယအကျဉ်းမြောက်လေခွင်းလွပယံဝင်ချတောင်းမှရှခုကြောပါ၏ခွင်းလွတော်မူပါဗျာ၃ဂျိန်မြောက်လေဝင်ချတောင်းမှကြောပါ၏ကြည်အီခွင်းလွတော်မူပေးပါရှင်ဗျာ နနာတိသာဝိကဒင်ပပောင်ကြီး။ချောင်းချောင်း။နနာတိသာဝိယုအဖွဲ့သူဖွဲ့သားများနှင့်အတူမတ်မေးဖြူခင်နှင့်တကွဓမ္မမိတ်ဆွေများသူတော်စင်အပေါင်းတို့မှနောင်ခန္ဓာမလိုချင်သောညံဖြင့်မအိုမနာမတိရအမှန်မြတ်နိဗ္ဗာန်ကိုရည်မှန်း၍ရှင်ဖြားဤသာသနာပြုရာတွင်လိုအပ်သလိုအသုံးပြုနိုင်ရန်ကပိယမတဆင်အဆတ်စွာလူရန်မှုကိုလက်ခံကရည်စ ệt ချအမြပေးဝေပေးပါရန်ယူတည်လေးစားစွာ ပန်ကြားအပ်ပါသည်ရှင်ဖျာ။ကေပ္ပိကသံပပျောင်းကြီးအကောင်းချွန်သာမင်္ဂလာနဲ့ပြည့်စုံစေခြင်းအကျိုးကာယကံဝစီကံမနောကံတို့ဖြင့်နော်ကာယဒွာရဝစီဒွာရမနောဒွာရတို့ဖြင့်ကံဒွာရ၃လီကံ၃လီဖြင့်ကရောပံဆင်လရသောကောင်းမှုကုသိုလ်ကံစေနာဖြာပြပါတော့ကြောင့်အပိက္ခသံအာလင်ကင်ဆင်လွတ်ကြပြီသက္ကာလဤဖျာသာသနာ့ဘင်နေရင် မဲလ yeah, yeah. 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 ီဗာပိုလေးပါနေပန်လောကုရာတရားတော်မြတ်ကိုမျက်မှောက်ပြုနိုင်သောသုတော်ကောင်းများဖြစ်နိုင်ကြပါစေကုန်သတည်း။ဆုဖြာတပည့်တော်မတို့အလူများကိုရေစက်ချအမျှပေးဝေတော်မူပေးပါဗျာ။ရေစက်ချပါ။အင်း။ kajian ရေစက်ချမယ်ဆိုဥစဉ်တဘာတဲ့ပဲဆော်လိုက်ပါမယ်နော်။ Foundation ဖရက်မြန်တပည့်တော်တို့သည် အမေစကံဂောလောကမဖလန်စကံယုရိယကလောင္တတဟိဒ္ဝနာယုံကြည်ကြပါကုန်သည်ဖြစ်ရဣမသမိသာသနေဤဖျာမြတ်စွာသာသနာနဲ့မနုဿတ္တန်လူဖြစ်ကိုလိုက်တော်နာကောင်းစွာယရှိကြကုန်သည်ဖြစ်ရ ဓမ္မသဝနာမင်္ဂလံဗုဒ္ဓမြတ်စွာသာသနာတော်မှာသာလင်ပြုခွင့်ရသောကောင်းမြတ်သောတရားတော်မြတ်ကိုနာယူခြင်းကောင်းမြတ်သောတရားတော်မြတ်ကိုဖြန့်ရှိခြင်းအသရှိသောကုသိုလ်ကောင်းမှုမျိုးကို바ဝေယျာမတပည့်တော်တို့ဆွမ်းရှိသော်ကြိုးစားပွားများအထောက်ကြပါကုန်၏သာသနာဗုဒ္ဓမြတ်စွာတိထသာသနာတော်မြတ်ကြီးကိုလည်းအနုဂ္ဂဟရမဆွမ်းရှိသော်ရှိမြောက်ထောက်ပံ့ကြပါကုန်ဤအဝေဇာမောအမောနုညာနေသောလောကကြီးကိုလည်းဝေဇာလင်္ဒရရှိအောင် ဓမ္မဒေသနာသမင်ဆင်ရင်ကျင့်ပါပြီသက္ကာတာကျိုးစွအထုံနေကြပါကုန်ဤလူတန်ဘွေရာတနာဝတုစုရောင်နေပဲဆွမ်းအားရှိတော်တရာကျွန်းလဆက်ကလူတန်ကြပါကုန်ဤဗန္ဒီရှင်ပြအိမိနာဘုံရဂမေနယနေ့ယခု အမှဗေဘင်ဆင်းကျင်မပြုလို့ကြိုးစားအထုရတဲ့ကမ္မကုသိုလ်ကံစေနာအဝဝကြောင်းတော့အညာကာမိနသာနောင်တော့ကပြုလို့ခဲ့တဲ့ကမ္မကုသိုလ်ကံစေနာပြပြဝကြောင်းတော့အဇာတိမရိသန်နေနေရခြင်းတွေမရှိ వే ရသောအဇရန်။အိုရခြင်းတွေမရှိ వే ရသောအမရဏတရားခြင်းတွေမရှိ వే ရသောခေမန်ခတ်သိမ်းသောဝဒုက္ခ၏ညိအေရစိမ်မှဖြစ်တဲ့နေဗာနာတက်သောဘဘောက်မှာလင်းမြန်သောသာရောက်ရပါလိုကုံဤရှင်မြတ်ပဲယျာ ຍາວະຈင်ຍະລໍ તો ກາລະປັດລຸເນບານາເນບານຊໍອັບປະດາມຍောက်ຫນໃນເທີດາວະໂຕໂຕເນບານໂຕມຍောက်ຫນໃນເທີດັມຍະກາລະປັດຕ້ອງຕັນຕະໄລຕັນຕະລະໄນສະຣັນດາຈິນໃຫຈະສໍຕໍ່ລະຍາດີຊີໂຕອະມາຍາດີວິນິມົກ္ກະດັງໃຫຍະດະຣສັນປິດດາໂຕລະເອເບພຸມິດຸກກະຣິເບມະဘວະເສດແຕ່ນລົ້ມຍောက်ຫນໃຈກຸນທີພິເຍ အဝေဘဝေဖြစ်လေရဲ့ဘဝအတိုင်းဘဝအတိုင်းနဲ့တိရထုကဟုတ်တာပရိသန်တွေကပဲကမ္မဇဉာဏ်ပညာရှင်တဲ့တိရပုရုษံစိတ်ဘဝတိုင်းဖြစ်ကြရွတ္တဓမ္မတ္တဓမ္မသုံးပြသူတော်ကောင်းတရားရဏကိုသာနေပါဝေယမှာဘဝဆက်တိုင်းဘဝမြတ်ကျုပ်ကိုအတုံနိုင်သူမြောက်တာဖြစ်ရပါလိုဤမေစာပုံညပိုင်ရိရင်ရဲ့ခုဓမ္မတဲ့ပင်ဆင်းရင်ကျင်းပပြီးတဲ့ကလားသာသနာတော်အတွက်ရှင်းမြောက်နေရရှင်အတုံနေရတဲ့ သောမူကုသိုလ်အဘောပါကကိုလေမာတာပိတုနှင့်ဆံမြတ်မောဆေဆာ၌မြာတိအနန္တခြေစုရှင်မိခင်ဗာဂံတော်အားလုံးအာသရိယနှင့်ဆတ်တတ်နာပိပြန်သွန်သင်ပေးတတ်ဆရာမြတ်တို့အားလည်းကောင်းယမရာဇာသတ်္သငေးအသိနှင့်ယမမင်းအားလည်းကောင်းဒေဝရာဇာသတ်္သနာတို့သည်လည်းသကြားမြေအားလုံးအပူပါလက်သတ်္သယိမင်းနှင့်ပြည့်ရှင်မင်းအားလည်းကောင်းအဝဒေတာတိယုဒ္ဓနှင့်ဆာကျွင်းကုန်သောကိုးဆောင်နှင့်အင်းဆောင်နှင့်သောဆာတဖြင့်အလုံးစုံသောပါမာဒီဝါနကောင်၌မြတ်တို့အားလည်းကောင်း ဧကရင်သာဘဝဲ၃၀ပြောင်နဲ့သរန်တန်ခြင်းနဲ့ကျဲဆပ်တော်လာပြီနေကြုံသောပမ္မတတ္တနိသအလုံးစုံသောဒုက္ခိတသုခိတတတ်တော်မှန်သည်အပေါင်းတော်၎င်းဝိသိသတ္တတို့အပြင်ဘဝအသင်ပတိကရဏဘဝဂတိ၅ပါးမှာရောက်ရှိနေကြုံသောဆွေဟောင်းမြို့ဟောင်းမိတ်ဟောင်းဖားဟောင်းခြေဆုပ်ရှင်အပေါင်းတော်တော်ဘာစရာမယဉ်တဲ့ယကု ကျောသာအတပြုလို့ရသောကောင်းမှုကုသိုလ်ရေဖို့ပါကောမြမြပြေဝေးကြပါကုန်ဤတေတ္တသိုကိပြည့်သည်မြအောင်သောလုံးစုံမြစွာဘဒတော်မှန်သည်တို့သည်အာမေဟိဓမ္မသေဘံဆရင်ချင်းမှပြုလို့အတုံနေကြကုန်သောကုသိုလ်ချင်း join တို့နဲ့တမန်ထတူတတ်မြပုံညပါကံရနေရကုပြုလို့နေကြတဲ့ကုသိုလ်ကောင်းမှုရေဖို့ပါကောလပိတ်တော်မြားရရှိကြကုန်သည်ဖြစ်ရွဲ့သုခိတ္တကိုစိတ်နေပြချမ်းသာခြင်းရှိကြကုန်သည်ဘဝန္တုမောရှာမသွေ ဖြစ်ကြပါစေก้องตฤตาตฤตาตฤอ่ะกุฑောกุฑောอเมียอเมียอเมียยุโรมูจะบางลองตาตฤตาตฤตาตฤกุฑောอเมีย amia amia yuro muja bagong lo ba du ba kudo amia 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 yuro muja bagong lo ba du ba du ba du သင်ဆောင်ထားသောနှတ်များကိုပြန်လည်ပို့ဆောင်ပါမယ်။လက်ဖြင့်မှအများကိုအများဝေပြီးပြန်ပို့ပါမယ်။အေတာဝတ္တသအမိဟိတံပတံပုံညာတံပတံတဘိဒိဝါနုမောတေတုတဘတံပတိ

စည်ချင်းပါမှုအောင်မြစွာပြီးဆုံးပြီဖြစ်ပါ၍အရှင်ဖះမှဗုဒ္ဓသာသနာစိရံတိတ်တုဖြင့်တရားပွဲတော်မူပါခရားဗုဒ္ဓသာသနာစိရံတိတ်တုဗုဒ္ဓသာသနာစိရံတိတ်တုဗုဒ္ဓသာသနာစိရံတိတ်တုပါတုပါတု

ဆရာတော်ခနာဝံဂကဒနာဘုန်းတော်လွယ်ကူစွာဆန်းရနိုင်ပါစေ။တရားတော်ဘေးရန်ကင်းပါစေ။တရားတော်တတ်တော်ရာချီးပါစေ။ တရူတရူတရူပါဓမ္မမိတ်ဆွေအားလုံးကိုလည်းကျေးဇူးတင်ပါ रे အောင်မြင်စွာပြီးဆုံးသွားပါပြီမနေ့ပြန်လည်းဒီချိန်ခြားလည်းဒီအချိန်မဲအာတရားနာကြွခဲ့ပါလို့အထူးပဲဖိတ်ကြားပါတယ်ဆောဒပပိုင်ဟာမိုက်ခရီးပေးဟုတ်ပြီဓမ္မမိတ်ဆွေများမြတ်တာပို့ပေးလိုက်ပါအောင် เนรดาติสสาตร้อซวาลูกโพธามิตรดานี้จั่วลาเตยานะปยิตรตร้อปองลูกแก้มมาฉันตาวันตาชวนล้างจักบาสิเบียะเวกวา ไกลณลုံเอเจนจักบาสิโดยอิเมตตาปุเลยมาอีวาตาลุอีซิดอดาตุดาตุดาตุธรรมเมสွေอปางลุอานลุอาวียาฮอนตุเบยัน oh, ก no, ินจักบาสิ อหังปิสสาหนต์ตุสังโสธะกินจะบาเสอนิกาหนต์ตุในสัตว์ขญายะกินจะบาเสทุกขิอัตตานังปริหรันตุนโลกสังวันเอจัญจะบาธีตะพุทธะบะรีจะมะจันตะจะบาเส ကိုပဲယောကမလည်းခင်ွေးကြပါစေအရိယသူတော်ကောင်းကြီးဖြစ်ကြပါစေ။အဲတိုင်ပြည့်ပါစေ။အဲအောင်မျိုးစွာပြီးဆုံးပါပြီ။ယေစုပါအာလုလက်ပြန်တွေ့ဦးမယ်ပေါ်တော့မနေ့ပြန်တွေ့မယ်။ယေစုဒီမာရရှင်အဲအောင်မြပါတယ်ငါ့ညီမလေးညတာလေးကောင်းလိုက်တာ။မလို့ကြောက်လိုက်တာတုံတက်နာပဲ။တွေ့လားတွေ့ဦးလေအမေပြောထားတယ်လေ။ ဗပါပ uh, yeah. wow. ြ right sí> uhm, okay. ောလို့ရှိရင်အဲ့ ਨੇ ဖုံးရဖုံးရလားထပ်မလာဘူးဟာဒီမောင်ဘာလို့ကမလဲမသိဘူးတုံးနေတာပဲကြမ်းပါဦးကြောက်စိုးဒေါ်သာစိနွေးလည်းကိုထာချွေးအောင်ထွက်တဲ့ဒေါ်ဩကေငန်းသမားနောက်တခါအဲ့လိုမဖြစ်အောင်လှုပ်ပေးမယ်ကြောက်တယ်ဆိုတာဒေါ်သာစိအဲမိတာပွားနေအောင်ဩရှင်ဖျားမလာသေးဆက်ဆိုပါပေါ့အကုန်ကောင်းနေဟိုါပဲအဒိန္နာဒါနာအဲ့ဒါကျတော့ဆရာတော်ဘုရားဟိုရှင်ကေလာသကျောင်းပြေမျိုးအဒိန္နာဒါနာမအဒိန္နာဒါနာ အဒေနာဒါနာအိုကေတန်းကျူးမာအေးအဲ့ဒါလေးပဲငါတို့ရိုက်ပို့လိုက်မယ်သာအောင်မကွန်ကောင်းနေနော်ရှင်ကြောက်တယ်ရမ်းမေအော်မကြောက်ပါနဲ့စုံဒုက္ခ